ဘုရားဒေနတန္တာရကာမယေမြေဘဝ
بمادو دادا وعيم يا جنودو آلوين بارمي سوا مداي بونيا قيا سوا مداي مكيشي با مداي ميابي تاندرا كوميو يا كوميو نيدو Shinam Yabaya Namo Shikongo Aume Myo Yue Kwaya Myo No Namo Shikobai Myo Swabaya Amada Dadama Oma Namadiya Ma เตยบายเจียนเปตตมุเรตัพเพญญุเมสวาปะยาอายอเตตะละโอฉิมุเยชิโคกะรอบีระนาอีกะเนียะลันโตเตยานาปิตะวะตะระกองเมอัตตะตะมะดานะปิวเปเมเตยารอปะเรตะเรบาเตยาเลเตยะมีมะตุยาโกเรเตยาบาเปตุเมนิดาเล ဒီဟုံးယုံမင်းနေရလားအောက်ကလည်းလှမ်းမင်းနေတယ်ကြည်စမ်းဘာတရားတော့အကယ်ရမီဘယ်သူရသွားတယ်လဲတဲ့ပြိတ္တိဒီတော့ဒုတိယနာမေတ္တာဘာသူရာကောင်းများအိန္ဒိယတော့ကိုမိမိတို့မြတ်တသတ္တာတဲ့ဣရိယာပုဖြင့်ယွန်သေးစွာနာကြနိုင်ကြပါပြီဘုရင်တို့မြတ်ဗုဒ္ဓတရားဟောတော်မူတဲ့ခါမှာ ပရိသေရဲ့ဇယိုက်ကိုကြည့်ပြီးတော့မြတ်ဗုဒ္ဓတရားဟောတော်မူလေးရှိတယ်။လယ်သမားနဲ့တွေ့လို့ရှိရင်ပရိသေရဲ့လယ်တရားဟောတယ်။လယ်သမားနဲ့တွေ့ရင်ဘာဟောလဲ။လယ်တရားဟောပါတယ်ဗျာ။လယ်သမားနဲ့တွေ့ရင်လယ်သမားလယ်အကြောင်းတွေကိုမြတ်ဗုဒ္ဓဟောတော်မူတယ်။လယ်အကြောင်းတွေကိုဟောပြီးတဲ့အခါမှာဒီလယ်အကြောင်းတွေနဲ့လောကီအကြောင်းတွေနဲ့လောကုတ္တရာအကြောင်းတွေကိုရှင်းပြီးတော့မြတ်ဗုဒ
ده كايا ربري ده يكوم ده ينعرفه خوب يعني كم يا لو ده لودي ندوي رام باهول كم ده ديا خوب ده ربري ده نوا جون ده لودي ندوي نوا جون نيرفه خوب نوا جون ده لودي ندوي رام باديا خوب نوا جون ده نيرفه خوب بغو زيكو جي بيرا ميابودا ديدنا رو دي خورم بوري
ဒီကနေ့ဝဇ္ဇနာလည်းတရားနာမလေးသမထရာကောင်းနေစတုတ္တအကျင့်မေတ္တာညောရက်ကိုအထုတရားဝဲမှာပထမဆုံးကတော့ဒီပြေတရားတစ်ခုဟောဖို့ပါပဲတိညာပါညာအကယ်ရမီပါညာပါညာရဲ့လဲအကယ်ရမီညာဆိုတော့အကယ်ရမီညာဆိုတော့အကယ်ရမီနဲ့ပတ်သက်တဲ့တရားဟောမှာပဲဒီလူတွေကစိတ်ဝင်စားမှာလေဟုတ်လား အကယ်ဒမီညာဆိုတော့အကယ်ဒမီနဲ့ပတ်သက်တဲ့တရားဟောမှာဈေးဝင်စားမှာဆိုတော့အဲ့ဒါတရားပြောင်းလိုက်တာခုကားပေါ်မှာလာရင်နဲ့မှာတရားကပြောင်းသွားတာ။ဘာတရားလဲလဲ?အကယ်ဒမီဘုရား။ဘယ်သူ?ရသွားတယ်လေ။ဘာတရား?အကယ်ဒမီဘုရား။ခေါက်တဲ့ကနေကတမန်ပရပါဠိတော်မှာလာတဲ့ဝက်ကလိမထေဝတ္တုကိုတန်သာဆင်ပြီးတော့ဒီကနေ့ဦးဇင်းတို့ခေါ်ပေးမယ်တရား။ ဒီကနေ့မြန်မာနိုင်ငံတော်မှာရှိကြတဲ့အနုပညာဝါဒနာပါကြတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းအားလုံးပြည့်တဲ့ရေတယ်လီဗီရှင်းရှေ့မှာအားလုံးရောက်နေကြမယ်နဲ့တူတယ်နော်မှန်ပါဗျာဒီပြည့်တဲ့တွေကတော်တော်ကန့်ထူးလို့ဒီတရားပွဲရောက်လာတာဟုတ်လားမှန်ပါဗျာဒါကယ်ရမီညာဆိုတော့လူတိုင်းမျှော်လင့်နေကြတယ် လူတိုင်းတွေးကြည့်နေကြတယ်မင်းသားတွေမင်းသမီးတွေဘယ်လိုများခန္ဓာတက်သလိုဘယ်လိုဝတ်စားတွေဝတ်လာသလိုဘယ်လိုရှင်ရနာတွေကိုဆင်လာလို့ဘယ်လိုကားတွေနဲ့လာတော့ပြည့်တဲ့ရေကိုချစ်တဲ့ကိုသဘောကြားတဲ့ကိုချိုက်တဲ့မင်းသားတွေမင်းသမီးတွေအားပေးမယ်ဆိုပြီးတော့တယ်လီဗီရှင်းရှေ့အားလုံးစုနေကြတယ်ပဲမဟုတ်လားမှန်ပါဗျာဒီပြည့်တဲ့ကဘယ်နာမဆုတယ်ဘုရားဘုရားပါပါလားအဲတော်တော်ကန်ထူးတယ်လူတွေဟု
غالو أنوبينيا وارنا باجاده ميوغان داري ميوغان دميل أنوبينيا شيني ناسون يوين جدي بريدي أكرمي يامو بمولا أنوبينيا شيني أنوبينيا شيني بريدي دروية يندي ما نلون داري ما ตรอยะยีเวจะเดอกงลงโกเมจีเยมะเรดะยะอะกะระมีชวยเซยุทธุกายโบตรอดะด้วยอนุปัญญาลงงานนี่ส่งยัดเนจะราบายาลาปะเรดะยีอนุปัญญาอนุปัญญาเนธรรมะกะระมีสุติเดปะเรดะยีอะเมนซงสุ อนุปัญญาลงงานมากะระมีอ่ะบะลุสุเลอะเมนซงสุบา ဗုဒ္ဓဘာသာဝင်သူတော်ရှင်ဖြစ်ကြတဲ့ဥဇဏတော်တည်းဟောဒီတရားနာပရိသဘသူတော်ကောင်းတို့ရဲ့အမြင့်ဆုံးစုစောရာရှိတယ်ပရိသေအဲ့ဒါကဘာလဲနိဗ္ဗာန်ပရိသေဗုဒ္ဓဘာသာဝင်သူတော်ရှင်တိုင်းသူတော်ရှင်တိုင်းတို့ရဲ့နောက်ဆုံးရည်ရွယ်ချက်ဟာဘာပါလဲနိဗ္ဗာန်ပါဗျာနိဗ္ဗာန်ရွှေစင်ရုပ်တုကိုင်မှု မယလာပရိသေအနုပညာဝဒနာပါကြတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်အနုပညာရှင်တဲ့အနုပညာရှင်၌သွားပြီးတော့မေးကြည့်လိုက်တရတရအနုပညာလုံငန်းကိုဆောင်ရနေကြတာအကယ်ရမီတဲ့အနုပညာမှာမြင့်ဆုံးဖြစ်တဲ့အကယ်ရမီစုကိုလိုချင်လို့အနုပညာလုံငန်းနေတရဆောင်ရနေကြပါတယ် ဗုဒ္ဓဘာသာဝင်သူတော်ရှင်ဖြစ်ကြတဲ့ဥဇဏတော်တည်းဟောဒီတရားနာပရိသဘောင်သူတော်ကောင်းတို့တည်းတွင်လည်းပဲဌာနပြူတိုင်းပြူတိုင်းပရိသတ်ရဲ့ပါစုတောင်းတယ်နိဗ္ဗာန်ရရပါလို့ဤနိဗ္ဗာန်စုမတောင်းဘူးလားမတောင်းပါဘူးဒီလာဆောင်ဒီလာဆောင်ဒီတန်လည်းပဲပရိသဘောင်သူတော်ကောင်းတို့ရဲ့ပါစုတောင်းတယ်နိဗ္ဗာန်စုတောင်းတယ် တရားနာပြီးတဲ့အခါလဲပါစုတောင်းတယ်နိဗ္ဗာန်စုတောင်းတယ်ဘာဝနာတရားတွေဝိပဿနာဘာဝနာတရားတွေရှုမှတ်ပွားများပြီးတဲ့အခါမှာလဲပဲပရိသေဘာစုတောင်းတယ်နိဗ္ဗာန်စုတောင်းပါဘုရားကုသိုလ်ကောင်းမှုတရားတွေအကုန်လုံးလုံတိုင်းလုံတိုင်းပြီးသွားတဲ့အခါမှာဗုဒ္ဓဘာသာဝင်သူတော်ရှင်တို့လိုချင်တဲ့အစင်မြင့်တဲ့ နိဗ္ဗာန်ဆိုတဲ့ပရိသေအကယ်ရမီစုကြီးကိုလူတိုင်းမလိုခြင်းဘူးလားလိုခြင်းပါတယ်ဗျာနိဗ္ဗာန်ဆိုတဲ့အကယ်ရမီစုကိုလိုခြင်းနဲ့တွေ့ကြံလူတိုင်းလူတိုင်းဒါနတွေပြုပြီးတော့ဆုတောင်းနေတယ်
تيلاري زادي بيرا سوداو نيري بابانا دياري بوابيا آتو ناجا بيرا إيكو دو كامو دي دبيرا ميا دو نيبان يايا بالو إي نيبان ياو جون تاو بان غم بي بازي لو بريده نيبان او دي لو سومتا مولا جيوه جن چن ني بي بريده دو نيري نو อนุเบญญาရှင်นั้นရှင်นั้นอกรมีสุก็โลจินโลไอ้ที่ยีเวเจ็ดตะคูเด้เนี่ยปริตัยอนุปัญญาลงงานนี่ส่งแยกနေจักบาเลยพุทธบาตาဝင်ตราศีဖြစ်จักแล้วปกรณ์ปกโกไรก็တော့อมีสงဖြစ်တယ်พุทธบาตามันมีสงဖြစ်တယ်นิพพานဆိုတဲ့อกรมีကိုโลจินโล ဒါနတွေပြုနေပါတယ်သီလတွေစောင့်တည်နေပါတယ်ယနေ့လိုတရားပွဲကြီးတွေလုပ်နေပါတယ်ပရိသတ်ရဲ့ပါစုလိုခြင်းလို့နိဗ္ဗာန်ဆုလိုခြင်းလို့ပါဗျာနိဗ္ဗာန်အကယ်ဒမီစုကြီးကိုလိုခြင်းလို့အကယ်ဒမီဆိုတာပရိသတ်ရဲ့အနုပညာလောကမှာအစင်းမြင့်ဆုံးထူးချွန်သောစုနော်ပါဗျာဗုဒ္ဓဘာသာဝင်သူတော်စင်တို့မှာလည်းပဲပရိသတ်ရဲ့ဒါနထူးချွန်ရင် ဒါနမိုင်းမှာထူးချွန်ရင်သီလမိုင်းမှာသီလတွေမြဲတဲ့ဘဝပုဂ္ဂိုလ်ဟာသီလထူးချွန်တဲ့ပုဂ္ဂိုလ်ပေါ့တရားနာတဲ့ပုဂ္ဂိုလ်ဟာဓမ္မသာဝနာကုသိုလ်မှာထူးချွန်တဲ့ပုဂ္ဂိုလ်ပေါ့တရားဟောတယ်တရားတွေအားထုတ်တယ်တဲ့ဘာဝနာကုသိုလ်မှာထူးချွန်သောပုဂ္ဂိုလ်ပါဒါနတွေပြုရတာဝါသနာပါတယ်သီလစောင့်တည်ရတာဝါသနာပါတယ် ဘာဝနာတရားတွေဝမ်းမြအားထုတ်ရတာဝါသနာပါတယ်တရားနာရတာဝါသနာပါတယ်ဆိုရင်အဲ့ဒီကုသိုလ်ရင်မှာထူးချွန်တဲ့ပုဂ္ဂိုလ်ရင်ပရိသတ်ရရလိမ့်မယ်တဲ့နိဗ္ဗာန်အကယ်ရမီစုပါစုလဲနိဗ္ဗာန်အကယ်ရမီစုပါနိဗ္ဗာန်အကယ်ရမီစုပရိသတ်ရရပါလိမ့်မယ်ဒါအဲ့ဒီနိဗ္ဗာန်အကယ်ရမီစုရဖို့ရအတွက် ပရိသတ်ဘာသူတော်ကောင်းတို့ရဲ့ယင်တဲ့နှလုံးသားထဲမှာရှိရမယ်အရေးချင်းလေးတွေကိုလည်းဒီကနေ့ပြောရမယ်မှန်ရလားမှန်ပါဗျာအကယ်ဒမီဆွေးရတဲ့ပုံကောင်များမှာတို့ရဲ့ဒီထူးချွန်မှုအမူအရာပေါ်မှာအိုင်တင်ပေါ်မှာအတန်ပေါ်မှာအမျိုးမျိုးပေါ်ပရိသတ်ရဲ့သူ့အနုပညာအကယ်ဒမီစုပေးတဲ့နေရာလေးမှာသူထူးချွန်တာလေးထူးချွန်တာလေးတွေရှိမယ်တရားတာစုတွေဓာတ်ပုံစုတွေ တယောက်သာစုတွေဇက်ဖို့ဇယံစုတွေဒါတွေရှိမယ်နော်ပါဗျာအဲ့လိုယဉ်ချင်းနေပြည့်စုံသောပုဂ္ဂိုလ်ဒီပရိသတ်ရေဒါထူးချွန်သောအကယ်ဒမီစုကိုရတယ်ဒါဥစ္စာတော်ဗုဒ္ဓဘာသာဝင်တော်စင်တို့ခြိတက်နေကြတဲ့နိဗ္ဗာန်ဆိုတဲ့အကယ်ဒမီစုကြီးကိုရဖို့ရန်ဆိုရင်မြတ်ဗုဒ္ဓကပရိသတ်ရဲ့ဝက္ကလိမတေကိုဟောတော်မူတယ် ပါမောဇဗဟုလောဘိက္ခုပတ္တနောဗုဒ္ဓသာသနေအဒီကိစေပတံတန်တံသင်္ခါရူပသမန္တုခံဘေကဝေယံတော်မြတ်ဟောချက်သာတော်ပါမောဇဗဟုလောဝမ်းမြောက်ခြင်းနှစ်တကြင်တရားများပြသော ဗုဒ္ဓသာသနေအဘွေရှိပြကိုင်းတော်တို့နဲ့ဆုံးလွှတ်တည်ရှိတဲ့ငါမရရဲ့သာသနာတော်မှာပဒံတော်ဘုရားတရားတန်ခါကိုကြည်ညိုလေးရှိသောဘေကူရန်တော်ရှင်မြတ်သည်တေခါရူပသမန်တေခါရအလုံးတို့ရဲ့ချုပ်ငြိမ်းရာဖြစ်သော ဗန္ဒံကိလေသာတရားတွေမြင်ပြီးတော့သွားတဲ့အတွက်အေးချမ်းလာစွာသောပဒံနိဗ္ဗာန်တို့အဓိကိစေအဓိကိစေယယယဤဤသို့ဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်သည်ကထေတိကောင်းစွာမသွေဟောကြားတော်မူခဲ့ပါမေတ္တိ ဘုရားဘာသာဝင်သူတော်စင်ဖြစ်ကြတဲ့အလုံးသောဥစ္စံတော်တရားနာပရိသတ်ဘာသူတော်ကောင်းတို့ရဲ့နောက်ဆုံးရည်ရွယ်ချက်သည်ပရိသတ်ရဲ့ပါလေနိဗ္ဗာန်ဘုရားဘာသာဝင်သူတော်စင်တိုင်းသူတော်စင်တိုင်းတို့ရဲ့တူညီတဲ့ဆန္ဒသည်တဲ့ပရိသတ်ရဲ့နိဗ္ဗာန်ကိုရဖို့နိဗ္ဗာန်ကိုရောက်ဖို့ဒီလိုမဟုတ်လား အဲ့ဒီနိဗ္ဗာန်ကိုရဖို့နိဗ္ဗာန်ကိုရောက်ဖို့ဆိုရင်ပရိသတ်ဘာသူတော်ကောင်းတို့ရဲ့
ເນບັນဆိုတဲ့အကယ်ဒမီສຸລີကိုກາຍຈင်လို့ຊິຍ່ຊ່ວຍຊິຍົກດູດີကိုຍາຈင်လို့ຊິຍ່ອຸດຍະນ້ອຍຍິນເດມາດຽນາເບດະບາດູລະກ້ອງໂຕຍ່ຍິນເດມານະລົງດາເດມາຊິນຍາເມດຕຍາອະຍິຈင်းກະນະຄຸຊິແດປະເດອະຍິຈင်းບະນະຄຸແລ အကယ်ဒမီရတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာထူးချွန်တဲ့အရေးချင်းတွေရှိမှအကယ်ဒမီစုကိုရသလိုပဲနိဗ္ဗာန်ဆိုတဲ့အကယ်ဒမီရွှေစင်ရုပ်တူကြီးကိုရခြင်းလို့ရှိရင်ဟောဒီတရားနာပရိသတ်ဘာသူတော်ကောင်းတို့ရဲ့ယင်ထဲမှာနှလုံးသားထဲမှာရှိရမယ့်အရေးချင်းကနှစ်ခုတဲ့နံပါတ်1ကပါမုဇ္ဇဘဟုလာပါမုဇ္ဇဘဟုလာဆိုတာကပရိသတ်ရဲ့ နေတတ်တဲ့စိတ်ဝမ်းတာတဲ့စိတ်များရမယ်တဲ့ပရိသတ်ရဲ့ဗာမျိုးရမယ်နေတတ်တဲ့စိတ်ဝမ်းတာတဲ့စိတ်များရမယ်နေတတ်တဲ့စိတ်ဝမ်းတာတဲ့စိတ်များတဲ့ပုဂ္ဂိုလ်သည်သင်္ခါရတရားအလုံးချုပ်ရင်းရာဖြစ်တဲ့နိဗ္ဗာန်ရွှေစင်ရုပ်တူကိုရနိုင်ပါတယ် နေဗံကိုရဘူးဆိုရင်ပရိသတ်ဘာသူတော်ကောင်းတို့ရဲ့ယေဓမ္မနှလုံးသားထဲမှာဝမ်းမြောက်တဲ့စိတ်တွေပရိသတ်ရဲ့မွေးနိုင်ရမယ်။ပါစိတ်တွေလဲ။ဝမ်းမြောက်တဲ့စိတ်တွေ။ဝမ်းမြောက်တဲ့စိတ်တွေဝမ်းတာတဲ့စိတ်တွေတဲ့ပရိသတ်ရဲ့။ဘာမောကဘဂုလနိတ္တချင်းဝမ်းမြောက်ခြင်းမြပြသောဘိက္ခုရန်တော်ရှင်မြတ်သည်။ နေတာတဲ့စိတ်ဝမ်းမြောက်တဲ့စိတ်တွေဝမ်းတာတဲ့စိတ်တွေတဲ့ဘယ်ပေါ်မှာနေတတ်တဲ့စိတ်ဝမ်းတာတဲ့စိတ်တွေဆိုတော့ပရိသတ်ရဲ့ကုသိုလ်တရားတွေရဲ့အပေါ်မှာဘယ်ပေါ်မှာကုသိုလ်တရားတွေရဲ့အပေါ်မှာကုသိုလ်တရားတွေရဲ့အပေါ်မှာနေတတ်တဲ့စိတ်တွေဝမ်းတာတဲ့စိတ်တွေဝမ်းမြောက်တဲ့စိတ်တွေပရိသတ်ရဲ့များရမယ်တဲ့နေရမှာလားများရမှာလား ကုသိုလ်စိတ်တွေတရားနာပိဋကတ်တော်ကောင်းတို့ရဲ့ယင်ထဲမှာနေရမှာလားမြားရမှာလားမြားရမှာပါဗျာကုသိုလ်စိတ်နေတဲ့လူကုသိုလ်စိတ်တွေနေတဲ့လူဝန်တာတဲ့စိတ်တွေကုသိုလ်ရင်းနဲ့ဝန်တာတဲ့စိတ်တွေနေတဲ့လူဟာပရိသတ်ရဲ့နိဗ္ဗာန်အကယ်ဒမီနဲ့ဝင်နေတော့မယ်မှန်ရဲ့လားမှန်ပါဗျာဒါပဲဗျာတရားတန်ခါယရဏသုံးပါးကုသိုလ်ရင်းနဲ့ပတ်သက်လာလို့ရှိရင် ပရိသတ်ဘာသူတော်ကောင်းတို့ရဲ့ယင်တဲ့နှလုံးသားထဲမှာကုသိုလ်စိတ်တွေတဲ့တဖာဝါပြင်ပြီးတော့ဝန်တာတဲ့စိတ်တွေများနေရမယ်ရှင်လန်းတဲ့စိတ်တွေဝါများနေရမယ်အဲလိုပီတိပတ္တတိတရားတွေများပြားနေတဲ့ပုဂ္ဂိုလ်သည်နိဗ္ဗာန်အကယ်ဒမီကိုရနိုင်ပါတယ်တစ်ချက်ရပါပြီနော်ဒုနေယကပရိသတ်ဘသနာဗုဒ္ဓသာသနေတဲ့ မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့သာသနာတော်မှာကြီးညိုတဲ့စိတ်ရှိရမယ်ပရိသတ်ရဲ့ပါစိတ်ရှိရမယ်ပရိသတ်ရဲ့ပါစိတ်ရှိရမယ်ဘယ်ရဲ့သာသနာမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့သာသနာတော်မှာပရိသတ်ရဲ့ကြီးညိုတဲ့စိတ်ရှိရမယ်ဘုရားပေါ်မှာဘာလို့ရမယ်ကြီးညိုရမယ်ကြီးညိုတဲ့စိတ်ပွေရမယ် တရားပေါ်မှာလည်းကြင်ညိုတဲ့စိတ်တွေမွေးရမယ်။သံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာလည်းပဲပရိသတ်ရဲ့ကြင်ညိုတဲ့စိတ်တွေမွေးရမယ်။ဘုရားပေါ်မှာလည်းကြွမဲ့ယုံကြည်တယ်။တရားပေါ်မှာလည်းကြွမဲ့ယုံကြည်တဲ့သံဃာတော်ရှင်ကောင်းရှင်မြတ်တွေရဲ့ပေါ်မှာလည်းကြွမဲ့ယုံကြည်တဲ့စိတ်တဲ့ပါဠိလိုပြောတော့ပတ္တနာစိတ် ပရိသတ်ရဲ့ပါစိတ်လေပရိသတ်ရဲ့ပါစိတ်ပါဗျာတရားတန်ခါယနာတုံးမရဲ့ပမာကြီးညိုတဲ့ပတ္တနာစိတ်ရှိနေတဲ့ပုဂ္ဂိုလ်လေပဲသေခါရတရားအာလုံးတို့ရဲ့ချုပ်ငြိမ်းရနိဗ္ဗာန်ကိုနိဗ္ဗာန်အကယ်ဒမီစုကိုရနိုင်ပါတယ်ဒီတော့နိဗ္ဗာန်အကယ်ဒမီစုကြီးကိုရဖို့ရအတွက်ဆိုရင် ဦးဇင်းတော်တရားနာပေသဘာသူတော်ကောင်းတို့ရဲ့ယင်ထဲမှာနှလုံးသားထဲမှာရှိနေရမယ်အရေးချင်းဘယ်နှရက်တော့နှရက်နံပါတ်1ကဝမ်းတာတဲ့စိတ်ပရိသတ်ရဲ့များရမယ်ကုသိုလ်ရဲ့ပေါ်မှာဝမ်းတာတဲ့စိတ်တွေများရမယ်တဲ့နံပါတ်2ကဖယားသာသနာရဲ့ပေါ်မှာကြီးညိုတဲ့စိတ်ရှိရမယ်
ပရိသေအေချင်းပနယမေယပါဗျာအဲ့လိုရင်ချင်းနေရတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေတေဃာရူပသမန်တေဃာရတရားအလုံးတို့ရဲ့ချုပ်ငင်းရာဖြစ်တော့တေဃာရူပသမန်ဒုက္ခလုံးရချင်းလာစွာသောတန်တန်ကိလေသာမိရေကုန်လုံးငြိမ်းပြီးတော့သွားတဲ့အတွက်ကြောင့်အလုံးတရားအေချင်းလာစွာသောပရနိဗ္ဗာန်ကို ဒီကိစ္စရာရာရာဤဤသို့ဘဂဝါဘောနာချုပ်ပါတခင်ဘုရားရှင်ကောရမြတ်တိကတေတိကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းဘာမောဇဘဂုလံဘိကုပန္နံဗုဒ္ဓသာသနေအဓိကိစ္စေပတန္တံတံတေခါရူပသမန်ဒုက္ခံတိ ဣမံဓမ္မဒေသနံသထဝေလူဝနေဝိခရံတော်ဝကလိထေရံအာရဘကတေတိဗာမောဇံဘဂဝံဘိကုပဒနံဗုဒ္ဓသာသနေအဓိကိစေပတံတန္တံသေခါရူပသမန်ဒုက္ခံတိသေခါရူပသမန်ဒုက္ခဟိသောစချေသောဣမံဓမ္မဒေသနံဣဓမ္မကထာဒေသနာတော်မြတ်ကို တဏ္ဍာလုံးတို့ဇေယတဆုံးပြတော်မူတဲ့တောင်လာကထောနာတပင်းယုံမြတ်စွာဘုရားသည်ဝေလူဝနေဝေလူဝခေါ်ဝါတော်ကြောင့်တော်၌ဝိဟရံတော်ဣရိယာပဒမြတ်တာရှင်ပြုံးရဲ့တရင်သုံးနေတော်မူစဉ်ဝကလိထေရံဝကလိမထေကိုအာရဘပရဏမှုကြောင့်ပြု၍ ကတေတိကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းအာရိယာအာရိယာတရားနာပရိသဝါသရောကောင်းတို့၏နိဗ္ဗာန်ဂရမီစုဘေသူယံသွန်တလဲဆိုတဲ့ဣရမဂဒာဒေသနာတော်မြတ်ကိုသုံးလောကတုန်သဗ္ဗင်ယုမြတ်စွာဘုရားရှင်ကိုယ်တော်မြတ် မေမန္တေရဟောတော်မူသောတတ်တော်ဆိုရပရိသေရာဇကြိုပြီးတဲ့ပြီးကရာဇကြိုပရိသေရပြီးကပါပြီးတဲ့ရာဇကြိုပြီးပါတယ်။ရာဇကြိုပြီးမှလည်းအကြောင်းပေါင်းများများစွာရှိတဲ့ကဒီတရားဒေသနာဟောတော်မူတဲ့အကြောင်းသည်ဝေလူဝံကြောင့်ပရိသေရပါကြောင်းနဲ့လေဝေလူဝံကြောင့်ပါဗျာ။ ญาณโยมพี่เวลุเจ้าหนอนในพุทธศาสนาเนี่ยอิริยาบถมัตตะชวนปยงฤทธิ์ตะเรนต้องเนรบุเรฉิ่งยานอธรรมก็จ้องปิゅรอญะพุทธอรหมูเรอิริยันโตเยบวยโตก็อศีวกลิไปได้ปะดูเรเลอศีวกลิครับอศีวกลิมะเทเด အရှင်ဝကလိမတေကိုအကြောင်းပြုရဲ့မြတ်ဗုဒ္ဓကိုရောင်မြတ်ဣတရားဒေသနာတော်ကိုဝေလူကိုအကြောင်းမှာဟောတော်မူခဲ့ပါတယ်ဒေသနာဒီဝေလူကိုအကြောင်းမှာမြတ်စွာဘုရားကိုရောင်မြတ်ဟောတော်မူတဲ့ဟောဒီဝတ္ထုကပရိသေရဲ့ဘယ်လိုဖြစ်လာတော့ဆိုတော့အဲ့ဒီဝကလိရဲ့မွေယဌာနကိုပရိသေရဲ့ပြောလို့ရှိရေ အဲဒီဝကလိရဲ့မွေယဌာနကသာဝတိပြီးတဲ့ပရိသေရဲ့ဝကလိကပဲပြီးသားသာဝတိပြီးသားသာဝတိမြို့သားနောက်တခါသူ့ရဲ့မျိုးရိုးကိုကြည့်လိုက်တော့ပုံနာမျိုးတဲ့ဝကလိကပဲမျိုးတယ်လေပုံနာမျိုးပါဗျာအရှင်ဝကလိမတေတိသာဝတိပြီးပုံနာမျိုးကနေပြီးတော့ဆင်းသက်လာတဲ့ ဘုရားတရားဖြစ်တဲ့အဲ့ဒီဝက်ကလေးမတရားရွယ်ရောက်လာတဲ့ခါကျတော့တနေ့မြတ်ဗုဒ္ဓကိုရောင်မြတ်ကသာဝတိပြီးကိုနောက်ပါတန်ဃာတော်ပေါင်းပြောင်းများစွာခြံရန်လည်းဆွမ်းခံကြွတော်မူတယ်။ပရိသေရဲ့ဘုရားနဲ့တဝတန်ဃာတော်တွေပါလုံးလေ။သာဝတိမျိုးတွေကိုဆွမ်းခံကြွတယ်ဆွမ်းခံကြွကြတော်မူတော့ ရှင်သုံးကနေပြီးတော့တန်ဃာတို့ရဲ့ရှင်ဆုံးကကြွလာတဲ့မြတ်ဗုဒ္ဓကိုအဲ့ဒီဝက်ကလိဆိုတဲ့ပုံနာကလေးကပထမဆုံးဖူးလိုက်ရပါတယ်။မြတ်စွာဘုရားရှင်ကိုရောင်မြတ်ကိုသူမြင်မှုတာတွေ့မှုတာပရိသတ်ရဲ့ဒါပထမဆုံးပဲတဲ့။
ပရမဂေါတိဘုံမြဖုံမြလိုက်ရတဲ့ဝက်ကလေးလောင်းလျာပုံနာကလေးဟာမြတ်စွာဘုရားကိုရောင်မြရဲ့ရောင်ကြီးတော်၆ွယ်ကိုမျိုးပြီးတော့အိမတန်တင့်တယ်တော်မူတဲ့ဗုဒ္ဓရဲ့တရေကိုဖုံမြရလိုက်ပါတယ်ဆွမ်းကကြတဲ့ကာမဗုဒ္ဓရှင်တို့မြတ်ကပြိတ္တေယောင်ကြီးတော်တွေလို့ပြီးတော့ ဆွမ်းကကြတော်မူတာတဲ့ကာမအဲ့ဒီဝက်ကလေးဆိုတဲ့ပုံနာလေးကဘုရားကိုဖူးရတဲ့ဆိုရင်ပဲသူ့ရဲ့စိတ်ထဲမှာအိမတန်ကြည်ညိုတဲ့စိတ်တွေဝန်းသားတဲ့စိတ်တွေတပွားပွားနဲ့ပေါ်ပေါက်လာတယ်။တိရသူစင်္လာပြီမြတ်စွာဘုရားကိုရောမြအိမတန်ရောက်ရူပါကရတင့်နေတော်မူတဲ့ဘုရားဘာကလာ။ရောင်ကြီးတော်တွေနဲ့လည်းပြည့်စုံတော်မူတဲ့ဘုရားဘာကဘုရားရဲ့ပေါ်မှာ ဖယားရဲ့ယုတ်ခန္ဓာရဲ့ပုံမှာသူသည်ကြီးညိုတဲ့စိတ်တွေဝင်ရောက်လာတယ်ပြိတ္တရဲ့ပါစိတ်တွေလဲကြီးညိုတဲ့စိတ်တွေဝင်ရောက်လာတယ်တဲ့ဘယ်ပုံမှန်လဲဆိုတော့ဖယားရဲ့ယုတ်ခန္ဓာပုံမှာပြိတ္တရဲ့ဘယ်ပုံမှန်လဲဖယားရဲ့ယုတ်ခန္ဓာပုံမှာပါဗျာမြတ်စွာဘုရားကိုကြီးညိုကြတဲ့ပုဂ္ဂိုလ်တွေတချို့တချို့ပုဂ္ဂိုလ်တွေကပြိတ္တရဲ့ယုတ်စင်းကိုကြီးညိုပြီးတော့ဘုရားကိ
ကျင်းရောပြီးတော့မှဒါသနာတော်တွေရောက်လာကြတဲ့ပုဂ္ဂိုလ်တွေရှိတယ်။တချို့ကပုဂ္ဂိုလ်တွေကအကျင့်ကိုကျင်းရောပြီးတော့ဒါသနာတော်ကိုကျင်းရောလာတဲ့ပုဂ္ဂိုလ်တွေရှိတယ်။မြတ်ဗုဒ္ဓကိုရောမြတ်ကိုယ်ဝက်ကလေးဆိုတဲ့ပုံနာကလေးကပြိတ္တရဲ့မြင်းမြင်းကြီးမဲ့သူရဲ့စိတ်ထဲမှာကျင်းရောတာကမြတ်ဗုဒ္ဓရဲ့တင့်တယ်တဲ့ရူပကာယ တဲ့တဲ့ရူပကာယကိုကြည်ပြီးတော့ဝက်ကလေးပုံနာကလေးဘုရားကိုကြည်ညိုတယ်ဟုတ်လားပါပါဘုရားကိုရောမြတ်ကိုကြည်ညိုတာဝက်ကလေးဒီပြိတ္တရဲ့ယုတ်ကိုကြည်ညိုတာတဲ့ဘာကိုကြည်ညိုတာယုတ်ကိုကြည်ညိုတာပါဗျာအတန်ကိုကြည်ညိုတာလည်းမဟုတ်ဘူး အချင်းကိုကြည်ညိုတာလည်းမဟုတ်ဘူးတပည့်ညိုတာညာတော်ကြီးကိုလည်းကြည်ညိုတာမဟုတ်ဘူးသူကြည်ညိုတာကပြိတ္တရဲ့ဘုရားကိုစွတ်တွေ့တယ်ဆိုတော့ဘုရားရဲ့ရူပကာယယုတ်အစင်းကြီးအေမရာကြည်နေတဲ့အေမရာသဗ္ဗေရောမူတဲ့ဗုဒ္ဓရဲ့ယုတ်အစင်းကိုကြည်ပြီးတော့အဲ့ဒီပုံနာကလေးကြည်ညိုခဲ့တာအဲ့ဒါဒီဝက်ကလေးပုံနာလေးကစဉ်းစားပြီးတဲ့ ဟောဒီမြတ်စွာဘုရားကိုရောမြတ်ကိုအမြဲတမ်းကဖူးရအောင်ဘုရားနဲ့အနီးကနေရရင်မြတ်စွာဘုရားကိုအချိန်တိုင်းချိန်တိုင်းမိနစ်တွေမိနစ်တိုင်းမိနစ်တိုင်းစကံကုန်တိုင်းကုန်တိုင်းနာရီတွေကုန်တိုင်းကုန်တိုင်းရက်တွေကုန်တိုင်းကုန်တိုင်းမြတ်စွာဘုရားရှင်ကိုရောမြတ်ကိုငါဖူးခြင်းလိုက်တာအချိန်မရွေးမြတ်စွာဘုရားကို ဖူးခြင်းတယ်တဲ့ဒါကြောင့်မလို့မြတ်စွာဘုရားကိုရောမြတ်ကိုဖူးရအောင်ဘယ်လိုလုပ်ရင်ကောင်းမလဲပြည့်တဲ့ဖရာကိုအနိကဖူးခြင်းတဲ့အတွက်ဖရာနာမှာဖရာကိုရောမြတ်ကိုအနိကဖူးခြင်းတဲ့အတွက်ကြောင့်မလို့ဘယ်လိုဖရာဘုရားယင်ကောင်းမလဲလို့ကြံစီတဲ့ကာမှာမြတ်စွာဘုရားရှင်ကိုရောမြတ်ထာမငါသည်ယဟန်ဝတ်လိုက်ပဲဆိုရင်တော့ မြတ်စွာဘုရားကိုရောမြတ်ရဲ့နာမှာနေခွင့်ရရင်တဲ့အချိန်တိုင်းချိန်တိုင်းဘုရားကိုငါဖူးမြော်ခွင့်ရမယ်။မှန်ရလား?မှန်ပါဗျာ။မြတ်စွာဘုရားကိုရောမြတ်ထာမတင်ငန်းဝိယဟံဝတ်လိုက်မယ်ဆိုရင်မြတ်စွာဘုရားရဲ့ရွှေမျက်နှာတော်ကိုအမြဲတမ်းသူကကြည်ကျင်နေတာဖူးကျင်နေတာဆိုတော့ဘုရားထာမတင်ငန်းဝတ်ရရင်ဘုရားရှင်ကိုရောမြတ်ဘယ်သွားသွားဘယ်လာလာဘုရားနာကလာရမယ်။ အေးရောက်တဲ့နေရာနဲ့နေရာနဲ့မှာဘုရားရဲ့ရွှေမျက်နှာတော်ကြီးကိုဖူးရမယ်လို့သူဒီအဲ့ဒီလိုအကြံကြီးတွေဖြစ်ပြီးတော့လာတယ်။အဲ့လိုအကြံကြီးဖြစ်ပြီးတော့လာတဲ့အတွက်ကြောင့်မလို့အဲ့ဒီဝက်ကလေးဆိုတဲ့ပုံနာကလေးတည်တဲ့ပြိတ္တရဲ့သူ့ရဲ့မိဘတွေနဲ့သွားပြီးတော့ကြိုးကြောင်ပြောခွဲ့ပန်ပြီးတော့ဗုဒ္ဓရှင်တော်မြတ်ရဲ့ဓမ္မယဟန်ဝတ်ပါတယ်။ ရန်ဝတ္တကမှာသူ့ရဲ့ပွဲကိုလူ့ရဲ့နာမည်တိုက်အရှင်ဝက်ကလေးဘသူတဲ့လဲအရှင်ဝက်ကလေးပါဗျာအရှင်ဝက်ကလေးဆိုတဲ့ယဟန်တော်လေးဒီပြိတ္တရဲ့မြတ်စွာဘုရားကိုရောမြတ်ရဲ့အနာကတဘဝမှမခွာပါဘူးမြတ်စွာဘုရားရှင်ကိုရောမြတ်သွားရတာသွားရနေရာတိုင်းနေရာတိုင်းကိုနောက်ကနေပြီးတော့တပိတ်ထမ်းပြီးတော့သူလိုက်တယ်
ပြာရှင်ကတော်မြေရဲ့ထိုင်ပြီးဆိုရင်လည်းပဲဘုရားရှင်ကတော်မြေရဲ့ရွှေမြင့်တဲ့တော်ဖူးလို့ရတယ်နေရာကအနိကံတဲ့မြတ်စွာဘုရားရဲ့ရွှေမြင့်တဲ့တော်တဲ့ကနေပြီးတော့မှဝက်ကလေးတည်ထိုင်နေမြတ်စွာဘုရားကိုယ်တော်မြေရဲ့နိနာမပဲသူတည်အမြဲတမ်းနေလေးရှိနေတယ်အဲ့ဒီလိုကြတော့အမြဲတမ်းနေတယ်တွေ့ကြမလို့ဝက်ကလေးဆိုတဲ့ယဟန်တော်ကပြိဿရေစာလဲမတင်ဘူး စာဝတ်တယ်လားမသိပါဘူးဗျာစာလည်းမသိဘူးစာမသိဘူးစာလည်းမသိဘူးစာမသိတော့အဲ့ဒီရာစာတွေကိုလည်းပဲရုပ်ပတ်တရဲစေခြင်းဆိုတာသူမလုပ်ဘူးတရားလည်းအမထုတ်ဘူးတဲ့ဘာလုံးနေတာလဲဖျားပဲဖူးနေတယ်ဘာလုံးနေလဲဖျားပဲဖူးနေပါဗျာဘယ်ကိုတော့လဲဝက်ကလေးဝက်ကလေးဆိုတဲ့ရဟန်းတော်သည်ပြိတ္တရေဘာပဲလုံနေတယ်ဖျားပဲဖူးနေတယ် ဆာဘိတေနာမသိပါဘူးမသိဘူးတရားထိုင်တာမထိုင်ဘူးရာတော်ရှင်များတွေကျင့်သုံးရမယ်ဆာဘိပရိယတ်ဒီကိုသင်ခြင်းအခြင်းပူဇာခြင်းဆိုတဲ့အလုပ်တွေဟောဒီဝက်ကလေးဆိုတဲ့မထင်ကလေးမလောက်ပါလေတရားတော့နားတယ်တရားအားထုတ်တယ်ဝိပဿနာတရားအားထုတ်တယ်ကမ္မတန်စီးပြန်တယ်ဆိုတဲ့အလုပ်ကို ဟောဒီဝက်ကလေးဆိုတဲ့ယဟန်တော်ကလေးကပြိတ္တရေအမထုတ်ဘူးတဲ့အချိန်တိုင်းချိန်တိုင်းအချိန်ပြည့်မြတ်စွာဘုရားကိုရောင်မြတ်ရဲ့ရှေ့တော်မှာပဲပါလုံးနေတယ်ဘုရားဘုနေပါတယ်ပါလုံးနေလဲဘုရားဘုနေပါတယ်ဒီတော့မြတ်စွာဘုရားကိုရောင်မြတ်ကအဲဒီဝက်ကလေးဆိုတဲ့ယဟန်တော်ကိုပြိတ္တရေမြတ်စွာဘုရားကိုရောင်မြတ်ကအမိန့်ရှိတော်မူတဲ့ဂိန္ဒီဝက်ကလေး အိမိနာပုတိကာယေနဒိဋ္ဌေနဝဂလိချင်တယဟံအိမိနာပုတိကာယေနအပုတ်တိသူလောင်ထားတဲ့ဟောဒီခန္ဓာကိုယ်ကြီးကိုဒိဋ္ဌေနဖူးမြာကြည့်ရှုနေသဖြင့်တေသအကိန်းအပဲကျိုးရှိပါအန်ဒီချက်တာဝဂလိတဲ့ အမယရှင်ကိုယ်တော်မြင့်ရဲ့ခန္ဓာကိုယ်ကြီးကလည်းပဲပုတ္တိကာယပြိတ္တရဲ့ပါကာယပုတ္တိကာယပါဗျာပုတ္တိဆိုတာပြိတ္တဝါဆိုတာကောင်းတို့ရဲ့ပုတ်တာပုတ္တိဆိုတာဗာလဲပုတ်တာပုတ်တဲ့သဘောရှိတဲ့ကာယဆိုတာခန္ဓာကိုယ်ကြီးချက်တာဝကလေးသင်တို့ရတာတဲ့ခန္ဓာကိုယ်ကြီးကလည်းပဲပုတ္တိကာယ ဥဇင်းတို့ရတာတဲ့ခန္ဓာဟောဒီလျာနာပိသဝသူတော်ကောင်းတို့ရတာတဲ့ခန္ဓာကိုယ်ကြီးကပြိတ္တရဲ့ဘာခန္ဓာပုတ္တိကာယခန္ဓာပုတ္တိကာယပုပ္ပသောခန္ဓာပိသဝသူတော်ကောင်းတို့ရခန္ဓာဥဇင်းတို့ရခန္ဓာဘယ်လိုခန္ဓာလဲပုပ္ပပုပ္ပသောခန္ဓာမွေးတဲ့ခန္ဓာလားပုပ္ပတဲ့ခန္ဓာလားပုပ္ပတဲ့ခန္ဓာပါ ญาณปัสสวะตุรังกังนี่มีมีโลยะขันธ์ละญาณทวินพี่รอณะลงทวินไล่ไปเลยขันธ์ญาณเนี่ยตัตตวะไรตัตตวะเนี่ยขันธ์กูจี้หาปริตัยนี่ม้วยณีราละนันณีราละครับครับหอนี่โลหลุจาเนี่ยตุจาเนี่ยตั้วปุ๋ซะละขันธ์ญาณน่ะนันสอยี้เนี่ยตั้วโลไม่ต้องอูเลยครับเอ้ยขันธ์ญาณปริตัยนี่ยีมูไม่ชุบไปอ่ะหูล่ะ ဒီမော်လေကျွန်မရလဲမွေးနှံသားတွေပြိတ္တရေလိမ့်ချေမပြရဘူးလားမပြရပါဘူးအမွေးနှံသားတွေလိမ့်ချေပြရတယ်တဲ့တာတာရှင်ရှင်ပြဝရအတွက်လူကြတဲ့သူကြတဲ့တော့တဲ့ကာမတဏ္ဍာရှင်ရှင်ပြပြရအတွက်ဟောဒီခန္ဓာကိုယ်ကြီးကိုပြုပြရပါတယ်လိမ့်ချေပြရပါတယ်တနေ့တနေ့ပြိတ္တရေအနည်းဆုံး2ကြိမ် တော့တင်ပေးရပါတယ်ဟောဒီပြည့်တဲ့တွေတနေ့ရေမရခြင်းချိုးတင်ပါဗျာရေမရခြင်းချိုးတော့တင်ပါဗျာဟောရံကုန်မျိုးသူမျိုးသားတွေရေတော့ပေါ့ဝင်ရတယ်နော်ဒီလောက်အေးနေလဲနှစ်ကြိမ်ပဲတယ်ဟုတ်လားနွေရာသီဆိုရင်တော့သုံးလေးကြိမ်လောက်ချိုးမယ်နဲ့တူတယ်နော်အမှန်ပါဗျာဒါနဲ့ရတာမေတ္တာပါသူတော်ကောင်းတို့ရေဟောဒီခန္ဓာကိုယ်ကြီးကိုတနေ့တနေ့နှစ်ကြိမ်အနည်းငယ်မြတ် အနည်းငယ်နှစ်ကြိမ်နဲ့အနည်းဆုံးနှစ်ကြိမ်ဟောဒီခန္ဓာကိုယ်ကြီးကိုရေချိုးပေးနေတယ်အမွေးနှံသားတွေနဲ့လိမ့်ချင်းပြရပါတယ်ဘာကြောင့်လိမ့်ချင်းနေရာဒါတော့ဆိုတော့ဒီခန္ဓာကိုယ်ကြီးကမွေးနေလို့လားပုတ်နေလို့လားပုတ်နေလို့ပါဗျာပုတ်နေတဲ့ခန္ဓာဟောဒီခန္ဓာကိုယ်ဝမ်းမိုက်တယ်မှာ
มันนี่เรื่องว่าซาดาเดสาห์เฮาเนี่ยประเดี๋ยวมันชิฮูลาที่กันนี่ซาดาเดมันเรื่องว่าซาดาเดสาห์เฮาเนี่ยก็ชิเลยเอเรซาห์เฮาเนี่ยชิเลยฮอนี่เดียวเวมลาเกมาซาลังเกเรซาเดดด้วยชิเมฮอนี่กันนะกูจีเรมาซาห์เฮาเนี่ยเลบีซาเดดเลบี ว่าไม่ได้ยาวนี่เลยดิสาวซาเตียโกลุ่มประเดี๋ยวบุกวันนี่ราบีเดบุกสอนนั่นนี่ราบีแต่อันนั้นเวลาดูเราเนื้อซาดาวบีเรกามาซาดาวบีลมโยชาไลเดทำไมเดเห็นวิเลี้ยงเจ้าเอาเด็กกูยาวตัวบีสระกาประเดี๋ยวเสียมเดลูเปลี่ยนบีรออันเท่าไรซาซาซาเจนเดชิดา มีมีฮอดีบ้านเนี่ยเป็นจิ้งหวานบีร์อ่ะประเดี๋ยวมีโอชาไรด่านอ่ะโอ้เอาเท่ากูยังไม่ได้เลยเรื่องเลยเป็นน้ำมาเป็นประเดี๋ยวเอากันเล็บเป็นตัวเปลี่ยนทั่วหลายเลยทำไมไม่รู้ซะเปลี่ยนมาสาดออกไปปาลมาซาดานี่ตัวประเดี๋ยวยอมรู้เลยปาลว่าเลยยอมรับเปล่าแต่อันนั้นเวลาตัวเราเนี่ยรู้เส้นด้วยขนาดเดียวนั้นเป็นตัวตัวเราเนี่ยฮอดีขนาดกูจีมา กี่โบดีชีเรนเลยโบดีชีเรจริงจริงโบดีจริงไงโบดีประเดี๋ยวชีลาไม่ใช่หูลาใช่ไหมเนี่ยยังสอนไปยังยังขนาดกูเลยไปเปลี่ยนมันนี่เนี่ยดอกประเดี๋ยวช่วยจีเนี่ยจีมาเต็มบุกเลยตั้งเส้นเนี่ยมาไปเนาะแต่เวลาเราไปเดี๋ยวเราดูเราเขาดูยังไอ้ดิสาสารีเนี่ยเปิดเดบิวต์เดียวเลยก็ยังไอ้ดิโบดายขนาดกูเลยมาเลยไปสาห์เนี่ยสาเด็ดไม่ใช่หูลาใช่ไหม เอ้าเราเนี่ยสามีเจ้ากูร้องเบียกาเจ้าดูเลยเชิดาวกัลลิงาเบียกาณาโกจีฮาเลเดนูเยกาณาโกรุงาเบียกาณาโกจีฮาเลปูดีกายาเวบุนีเรกาณานันซอนีเรฮอนีกาณาโกจีโกเรซาเลมาเดนเดียเลอามาตุเบเนอเชมีงาเบียเจ้ากูร้องเบียกาณาโกจีโกจีเนเรจีเนวาเร เชิดเชิดดามาเปรตได้ยี่บาจูชิมเลยเมียสาวเบียกะบอกว่าเนี่ยดีขนาดกูยี่กูชินันชินันจีเนี่ยเรตัวจำรู้เต็มเชิดดามาบาจูชิมเลยเดี๋ยวเปรตได้ยี่เมียบูดามาไม่มูละเมียบูดากรอเมียกะเปรตได้ยี่ไม่โดนมูเรงาเมียยังขนาดกูอะไรบุรีกายะเอลูกุศลเนี่ยเรงาเมียยังขนาดกูจีเนี่ยเรตัวจำรู้ จีนีตะบีเตชิดามาบามาจูมชินายมูที่เราเปรตว่าตัวเราเขาหนุ่ยพยากรต้องมีชีเมพยามีซาบันมีอะไรพยามีซาต้องมีชีเมนามาดิพยากรปองดอพยานามาดิพยากร นามาดงพยากรยันดอพยานามาดงอ่ะยันดอพยาบ้านเดียวยันดอพยาประเดี๋ยวพยาบ้านเดียวเลยปองดอพยาเย่ปองดอพยาเย่ยันดอพยาเย่พยาบ้านเดียวเลยปองดอพยาเย่เพราะฉะนั้นเราเดี๋ยวเราไม่ต้องมาดูเราเขาดูเย่ปองดอพยาเร่ ที่กันนี่กูเกวบูดาบานาเวนโรเซเรกูเกวสิกันเนจาร์เดทูโลดาร์เดเดตานเนทูโลดาร์เดปองโนเรมิชิฮูลาใช่ไหมครับชาวเซนทูเนทูโลดาร์เดปองโนเรวะใช่ไหมครับชีเดเดปลาสเดเนทูโลดาร์เดปองโนเรวะเบรดายมิชิฮูลาใช่ไหมครับชีเด มีจีเนสเวตาเนปงโนยูดูดอริเลชิเมปจีเซสเวตาเนปงโนยูดูดอริเลมิชิฮูลาใช่ไหมครับเอรานีกาเปรตได้กงโลหะปงโนพยาเร่ปาพยาเลปงโนพยาปงโนพยาเร่ปาวดามาดาเวนตุลาสิมพิจาร์เรอุจันโนเดเรียนาเบตาวาตุลาคังโนเดดเวียดาวาบีปาวดามาดาเวนตุลาสินีกา ไอ้นี่ปงโนพยามาเบสัยหาสงเนจาวาเร่เป็นมาเรื่องสิ่งนี้แหละปงโนพยามาเบสัยหาเย็นนี่เรื่องสิ่งตัวเราอันนี้มาเบสัยก็เย็นนี่เร่ไอ้เราไม่ได้มาดูเราคนนี้ปงโนพยามาสัยเย็นนี่เรื่องปงกูว่าเป็นลูกพี่มั้ยจริงอยู่ว่าสิ่งเรื่องสิ่งนู้นเราสุ่ยกูเป็นนายมั้ย
ကြီးညိုဝံမရှိတဲ့စေတုတော်များဆိုရင်ပြိတ္တရေရှခိုးနိုင်မှာမလားရှခိုးနိုင်ပါဘူးအဲ့လိုဖြစ်တယ်တရားနာပြေသမန္တရာကောင်းလို့ရေစဉ်းစားပါလေဘုံတော်ဘုရားကိုပြိတ္တရေအာယုံပြုတ်ပြီးတော့ဘုံတော်ဘုရားမှာပဲစိတ်ဟာယမနေပါနဲ့ဟုတ်လားကြီးညိုဝံရှိတာလေမရှိတာလေအတာဒဇဗုဒ္ဓရေမျက်နှာဝိုင်းတာရေမျက်နှာရှိတာလေ လမောင်ကြီးပိန်တော်လေးလမောင်ကြီးတုံနေတာလေပြည့်ပြည့်တာမပြည့်ပြည့်တာလေအကုန်လုံးထားလိုက်ပါအဲ့ဒီဘုံတော်ဘုရားရဲ့အတွင်းထဲမှာပြည့်တဲ့ရေရှိနေတဲ့ဂုံတော်တွေကိုပြည့်တဲ့အာယုံပြုရမှာဘာကိုအာယုံပြုရမှာဘုရားရဲ့ဘုံတော်လေးမှာပြည့်တဲ့ရေပါရှိတယ်ဘုံတော်ရေရှိပါတယ်ကဲဂုံတော်ဘာသာပါရှိတော့ ကိုပါအဲ့ဒါကမြောင်များလားဆိုတော့ဂုံတော်တွေကပရိသတ်ရေရည်တက်လို့ရအောင်လို့အဲ့ဒါသုရာတရားလေးတွေစုထားတာပရိသတ်ရေဂုံတော်ကိုပါအထက်ကရာဇာတော်ကြီးကတနည်းပွင့်တော့အတော်တော်ပုရိသတ္တမသာရတိဂုံတော်ကိုပရိသတ်ရေတစ်ခုကိုနှစ်ခုခွဲလိုက်ရင်ဂုံတော်၁၀ပါ ညဘာရရဲ့ဂုံတော်ဘယ်နှပါးလဲ10ပါးကိုပါသုံးပါးဟုတ်10ပါးအနုတ္တရပုရိသဓမ္မတာရတိအဲ့ဒီဂုံတော်တစ်ခုကိုနှစ်ခုခွဲလိုက်တော့အနုတ္တရဂုံတော်ကတပါးပုရိသဓမ္မတာရတိဂုံတော်ကတပါးအဲ့ဒါဆိုရင်ပြည့်တဲ့ရဲ့ဂုံတော်ဘယ်နှပါးရမလဲ10ပါးဂုံတော်တွေကအများကြီး ဘုရားကုနောအနန္တတောအနန္တတောအနန္တဆိုတဲ့စကားလုံးဒီပြည့်တဲ့ရေတွက်လို့မရဘူးလေအစလည်းမရှိဘူးအဆုံးကမရှိဘူးတကယ်ကိုကျေပြောလာတဲ့ကောင်းကင်ကြီးကောင်းကင်မောကြီးလိုက်စမ်းပါကောင်းကင်ကြီးဘယ်နှကစတယ်ဘယ်နှကဆုံးလဲရှိလားရှိပါဘူးအဆုံးလည်းမရှိအစလည်းမရှိ အရင်နေ့လေးသာလို့ရှိတယ်မြေကြီးတဲ့ပဲပြည့်တဲ့အဆုံးအစဆိုတာရှိလားရှိပါဘူးအဲ့ဒီအတိုင်းမှာပဲဗုဒ္ဓရှင်တော်မြည့်ရဲ့ဂုံတော်ကြီးစုတော်ပေါင်းပါလေပဲအဆုံးလည်းမရှိပါဘူးအစလည်းမရှိပါဘူးအမတန်များပြားလုံးပါတယ်ဒါပေမဲ့အဲ့ဒီများပြားလုံးတဲ့ကမှာပြည့်တဲ့ရေတွက်လို့ရအောင်လို့ဆိုပြီးတော့တက္ကရာဇာတော်ကြီးတွေအမိန့်ရှိတာဂုံတော်၉ပါးသို့မဟုတ် 10ပါးအဲဒီမှာလည်းနာမည်သာဝတ္ထုကောင်းတို့၏နာမတဲ့ဂုံတော်ကအရဟံဂုံတော်ပါဂုံတော်လည်းအရဟံဂုံတော်ပါဗျာအရဟံလူနဲ့ဥက္ကံပူဇော်သူကိုခံတော်မူတိုက်ပါပေသောမြတ်စွာဘုရားတို့ကိုယ်ခန္ဓာမြတ်စွာဘုရားကိုရောမြတ်သည်လူတွေရောနတ်တွေရောဗြဟ္မာတွေရော တတဝါကုံလုံးပြိတ္တရေပူဇော်သူကိုဗာပြည့်လေခံယူတော်မူတိုက်တယ်ဗာကုံတဲ့အရဟံဂုံတော်တဲ့ပြိတ္တရေရှိတာမရှိဘူးလားရှိပါရဲ့ဗျာအရဟံဂုံတော်နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားကိုယ်တော်မြတ်ရဲ့အဲ့ဒီအရဟံဂုံတော်ကိုပွားများနေတဲ့ပုဂ္ဂိုလ်ရဲ့ယင်းနဲ့နှလုံးသားထဲမှာလည်းပဲဗုဒ္ဓကိုယ်တော်မြတ်ရဲ့အရဟံတည်းတရားပြိတ္တရေစီဝင်ပြီးတော့နေတယ် လောကစကားနဲ့ပြောလို့ရှိရင်ပြိတ္တရေမိတ္တူကူးလိုက်တာပဲတဲ့အရဟံဂုံတော်ကြီးကိုပွားနေတာဘာလို့တာလဲမိတ္တူကူးလိုက်တာပဲအဲ့လိုမိတ္တူကူးလိုက်တဲ့တော်ကြောင့်ဒီနာပေသမသူတော်ကောင်းတဲ့ယင်းနဲ့နှလုံးသားထဲမှာအရဟံအရဟံအရဟံလို့ပရိသိမ့်နေတဲ့ပွားများနေတဲ့ချိန်မှာနှလုံးသားထဲမှာဖျားတယ်မိပါပြီ နှလုံးသားထဲမှာပါဖြစ်လဲဖျားတယ်လိုက်တာနဲ့တူပါတယ်မှန်ရလားမှန်ပါတယ်အဲ့ဒါကပြိတ္တိဂုံတော်ဖျားပါဖျားလဲဂုံတော်ဖျားဒါဆိုရင်ဖျားရှိကိုယ်တဲ့အခါမှာတရားနာပေသမသူတော်ကောင်းတို့ရေဘုံတော်ကိုရှိခိုးရမှာလားဂုံတော်ကိုရှိခိုးရမှာလားဂုံတော်ရှိခိုးရမှာပါဘုံတော်ရှိခိုးရင်အဲ့ဒီဘုံတော်ထဲမှာရှိတဲ့ဂုံတော်တွေထိရောက်အောင် ရှိခိုးပါမှန်ရလားမှန်ပါဗျာဘုံတော်ထဲမှာရှိနေတဲ့တို့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုံတော်မြောင်များစွာတဲ့ကပြီးပြီတော့တတ်တလောင်မတ်တလောင်ဂုံတော်လေးတွေကိုအာယုံပြုတ်၍ရှိခိုးမယ်ဆိုရင်အဲ့ဒါဒီတရားနာပေသမသူတော်ကောင်းတို့ရဲ့ဂုံတော်ကိုရှိခိုးနေတာဒါဆိုပြီးဘုရားမသာဝေသူတော်စင်တွေကပြည့်တဲ့
ပေါ်တော့ဘုရားမှာနေဆိုင်ရပြီးတော့ကြီးညိုဝယ်ရှိတယ်ဘုရားဆိုရင်ရှ िख ိုးတတ်တယ်ကြီးညိုဝယ်မရှိတယ်ဘုရားဆိုရင်တရားနာပြေသွားသူတော်ကောင်းနေရှ ဟုတ်လားဘုရားဘာသာဝင်သူတော်ရှင်တွေကပြိတ္တရေဖယားကိုလည်းပဲရွေးချယ်တယ်ဖယားကဘယ်နှစုလဲတဆုနဲ့ပွင့်တဲ့ဘုရားကိုဒုပ္ပဒေတဲ့ရွေးချယ်နေတာများကြီးပဲဆေခါနဲ့ဘုရားမြင်းခါနဲ့ဘုရားဘာဘုရားညာဘုရားဆိုပြီးတော့ဘုရားတွေကိုရွေးချယ်ပြီးတော့နေကြပါတယ်ဖယားကဒီလောကမှာပွင့်တာဘယ်နှစုလဲတဆုလေ ပေါင်းတော်တွေကိုလိုက်ပြီးတော့ကြည်ပြီးတော့သုံးသက်ဝေဖန်မယ်ဆိုရင်ပြိတ္တရေမဆုံးဘူးเนาะမကိုင်းနဲ့ဆိုလည်းနဲ့ဘုရားတွေမင်းမြောက်တန်းစားနေနေစင်ရင်သားတဲ့ဘုရားတွေလည်းရှိမယ်ဗြဟ္မာမင်းကြီးကဲဆိုစင်ရင်သားတဲ့ဘုရားတွေလည်းရှိမယ်ဘုရားပါမြောင်များစွာတို့ရဲ့ပေါင်းတော်တွေကိုပြိတ္တရေပကြီးဇာတဲ့ပကုဇာတွေကမျိုးမျိုးပုံပုံထုလုပ်ထားပါတယ်အဲ့ဒီပေါင်းတော်မှာပဲပြိတ္တရေဆိတ
eri gondo bide kama bredaye dauna me bhaya ga nyando bhaya be bhaya do do bhaya shin goro mya bhaya phit do mu be nya jan kala ma bredaye bu mizima yama di nana muda le yau ka kama a adu ga pyo me bu di a ပါလေဘုရားပါဗျာဘုဒ္ဓအာဘုဇောရာကပုပ္ပိနိဝါဒနုဒတိညံတော်ရှင်းကြီးဘဝတွေမှာနေခဲ့တဲ့ထိုင်ခဲ့တဲ့အဲ့ဒီဘဝဟောက်ခန္ဓာဟောက်တွေကိုပြန်လေးပြီးတော့သိမြင်နိုင်စွမ်းတော်ညံတော်ဘုရားမှာရှိလားမရှိဘူးလားရှိပါဗျာအဲ့ဒီညံတော်ကပုပ္ပိနိဝါဒနုဒတိညံတော် ပါဗေနိဝါဒနုဒတိညံပါဗေနိဝါဒနုဒတိညံရှင်ဘဝဟောက်ခန္ဓာဟောက်နေကိုပြန်လဲပြီးတော့သိမြင်နိုင်စွမ်းရှိတဲ့ညံတော်ဗုဒ္ဓရှင်တို့မြတ်မအဲလိုညံတော်လေးပဲရှိတော်မူတယ်နောက်တကမေဇီမာယံမှာပြိတ္တရေရတော်မူတဲ့ညံတော်ကဒိဗ္ဗစကုညံတော်ပါညံတော်လဲဒိဗ္ဗစကုနတ်တို့ရဲ့မျက်လုံးကဲ့သို့အဝေးက ရှိနေတဲ့အာယုန်တွေကိုမြင်နိုင်စွမ်းရှိတဲ့ညံတော်တို့ဘုရားမှာမရှိဘူးလားရှိပါတယ်ဗျာဘုရားကိုယ်တော်မြတ်ကိုဘာကြောင့်ရှခိုးရတယ်ဆိုရင်ပြိတ္တရေအဲ့ဒီညံတော်တွေရှိလို့ရှခိုးနေတာအဲ့ဒီညံတော်တွေရှိလို့အာကုန်နေတာအဲ့ဒီညံတော်တွေရှိလို့မြန်လို့နေကြတာပါဘုဇောနေကြတာပါမှန်ရလားအဝေးကရှိနေတဲ့အာယုန်တွေကိုဘယ်လောက်ပဲစကြာဝဠာတိုင်းတွေပဲကြာကြာ ဥမေလန်ကောင်းတယ်ဘလောက်ပဲတူတူပြိတ္တရေအဲ့ဒါတွေကိုထွန်းဖောက်ပြီးတော့သိနိုင်စွမ်းရှိတဲ့ညံတော်ဒိဗ္ဗစကုညံတော်ပါညံတော်လဲဒိဗ္ဗစကုညံတော်ပါနောက်တော့နနမုဒ္ဒလျောတော်မူတဲ့ကမ္မရတော်မူတဲ့ညံတော်ကအာတဝကယညံတော်တဲ့ပြိတ္တရေပြောပါညံတော်လဲအာတဝကယညံတော်အာတဝကယညံတော်ဆိုတာကကိလေသာအာတဝတွေအကုန်လုံးချုပ်ငြိမ့်တဲ့ညံတော် ယဟန္တာဖြစ်တော်မူတာယဟန္တာဖြစ်တော်မူတဲ့ခါကျတော့အာသဝကယညံတော်ကိုရတော်မူတယ်နောက်တခါပရိသေအဲ့ဒီညံတော်သုံးပါးရပြီတာနဲ့တပြိုင်နက်တည်းနောက်ဆုံးညံတော်ကတပ္ပိညုတညံတော်ပါညံတော်လဲတပ္ပိညုတညံတော်တပ္ပိညုတညံတော်တဲ့သီးစရာမန္တမြတ်ကို အကျွင်းကြံမရှိအကုန်လုံးသိမြန်စွမ်းတော်မူတဲ့ညံတော်ပရိသေဘာညံတော်လဲတပ္ပိညုတညံတော်ဒါဗုဒ္ဓရှင်တို့မြတ်မှာပရိသေအခုပြောပြတာညံတော်ဘယ်နှပါးလဲ၄ပါးဘောဂေနိဝါဒနုဒတိညံတော်ယေဒေဝဇဂုညံတော်ယေအာတဝကယညံတော်ယေ တပ္ပိညုတညံတော်ယေပရိသေညံတော်ဘယ်နှပါး၄ပါးပါဗျာအဲ့ဒီညံတော်၄ပါးကိုပိုင်းဆိုင်တော်မူတဲ့မြတ်စွာဘုရားလို့
ပေါ်တာရဲ့ပေါ်တော်လေးကိုရှ िख ိုးနေတဲ့ကာမပြိတ္တိအဲ့ဒီညံတော်တိရောက်အောင်ရှ िख ိုးရမယ်တဲ့တိရောက်အောင်ညံတော်တိရောက်ရှ िख ိုးရမယ်တဲ့ဒါနာပြိတ္တဝါတို့ရာကောင်းတို့ရေတို့ကိုယ်ခွင့်နေတဲ့ဘုရားတိဘောင်ဝင်ဒီဝါနာတို့တိညံတော်နဲ့ပြည့်စုံတော်မူတဲ့ဘုရားပါလာအာဒဝကယညံတော်နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားပါရက အာသဝကယညံတော်နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားပါရကသဗ္ဗညုတညံတော်တိစရာတဲ့အကုန်လုံးကိုထိုးထွင်းသိတော်မူတဲ့ညံတော်ပိုင်ရှင်မြတ်စွာဘုရားပါလာလို့အဲ့လိုအာယုံပြုပြီးတော့ရှ िख ိုးနေမယ်ဆိုရင်ပြိတ္တရေအဲ့ဒါကတော့ညံတော်ကိုရှ िख ိုးနေတာပြိတ္တရေပါကိုရှ िख ိုးနေတာရှ िख ိုးနေတာဒါဘုံတော်မှာမစိတ်ရောက်မနေနဲ့ဘယ်တရားအောင်သွား ကောင်းတော်တရားအောင်လဲသွားကောင်းတော်ပြီးတော့ညံတော်တရားအောင်သွားမင်္ဂလာပရိသတ်ရေအဲ့ဒါဆိုရင်ဉာဏ်ဘိသဘောင်သူတော်ကောင်းတော်ရေမိမိတို့ဉာဏ်ဘိသဘောင်သူတော်ကောင်းတော်အဲ့ဒီလိုတရှိထင်ရှားဘုရားပဲဖြစ်ဖြစ်တမ်းပဲဖြစ်တဲ့ဒေသစင်တို့တော်အကြောင်းစင်တို့တော်လည်းပဲဖြစ်ဖြစ်ပရိသတ်ရေရှ िख ိုးပူဇော်တဲ့ခါမှာအကျိုးတရားကလည်းပဲပရိသတ်ရေတူတူပဲရတယ်အကျိုးတရားက တရှိဖြစ်နေတဲ့ဗုဒ္ဓရှင်တော်မြတ်တွေကိုပူဇော်တဲ့ခါမှာပရိသတ်ရဲ့တရှိထင်ရှားဖရာလို့အာယုံပြုတ်ပြီးတော့ရှ िख ိုးမဲ့ဆိုရင်အကျိုးတရားကပရိသတ်ရဲ့ကွဲပြားမာလာတူတူပဲလားမှန်ပါဗျာဒါတော်တရားမြတ်စွာဘုရားကိုရောမြတ်ဒီကနေ့ဒီရှိနေပါသေးတယ်ပြီးတဲ့ကတော်လေးရှိနေတဲ့သမျှဗုဒ္ဓရှိနေတဲ့ တဲ့တော်လေးဆွဲတော်လေးအန်တော်လေးရှိနေသေးသမျှဗုဒ္ဓဘာဖြစ်နေတော့ရှိနေသေးတယ်မှန်ရလားဘုရားတော်မောရပါသားမြန်မာလူမျိုးတွေဟာဘုရားမရှိတော်မူမရှိတော်မူဒီလိုထင်ကြတယ်ထင်ကြတဲ့အတွက်ကြောင့်မလို့တရားနာပိသဝါသူတော်ကောင်းတွေဖယားကိုယ်တော်မြတ်ဖူဖို့သွားတဲ့ခါမှလည်းပဲဖယားဖူဖို့သွားတယ်တဲ့သွားတဲ့ခါမှပရိသတ်ရေရွှေတကုံရောက်တဲ့ခါကြတော့ အဲ့ဒီရွှေတကုံဇောင်းတန်းမှာပရိသတ်ရေစာပန်းလေးတွေခေါ်ပကကကတ်ထားရဟုတ်လားဘာကတ်ထားလဲဟောဒီတကိုးကြီးတဲ့ရွှေကုံဘုရားကြီးပေါ်တက်မယ်ဆိုရင်စကကွဲတွေပေးကွဲတွေနောက်ကွဲတွေနဲ့မတက်ပါနဲ့ရေးမထားဘူးလားရေးထားပါတယ်ဟောဒီလူတွေကဘာလူမျိုးတွေလဲမှန်ပါပါဗျာဘာလူမျိုးတွေလဲဗုဒ္ဓဘာသာလူမျိုးတွေဘယ်ဘာသာကိုးကွယ်နေရတော့ဗုဒ္ဓဘာသာ ဗုဒ္ဓဘာသာကိုယ်ခွင့်နေကြတာနေကြထိုင်ကြတဲ့နိုင်ငံကဗုဒ္ဓဘာသာထုံးကားတဲ့နိုင်ငံဗုဒ္ဓဘာသာထုံးကားတဲ့နိုင်ငံတော့ဗုဒ္ဓဘာသာထုံးကားတဲ့နိုင်ငံတော့ဗုဒ္ဓဘာသာထုံးကားတဲ့မြန်မာနိုင်ငံမှာဗုဒ္ဓသာသနာထုံးကားတဲ့နိုင်ငံကြီးမှာနေကြထိုင်ကြပါတယ်မြန်မာလူမျိုးတွေဖြစ်ကြပါတယ်ဒါပေမဲ့ပြိတ္တရေဖယားဘောကိုယ်ခွင့်စည်းကနေတဲ့ဖယားဘောဇောင်းတန်းတွေဘောယင်းပ
ကိုယ့်ရမျိုးဘာသာသာသနာတော်ကိုပြည့်တဲ့ကိုကိုယ်တိုင်းပဲထိမ့်သိမ်းရမယ်ဗျာစောင့်ရှောက်ရမယ်မယ်လားပြည့်တဲ့မြတ်ကြီးကိုမျိုးဘာသာသာသနာတော်ကိုတခြားလူကတရားမှာလားဗုဒ္ဓဘာသာတွေကလားဗုဒ္ဓဘာသာတွေကလားဗုဒ္ဓဘာသာဖြစ်ကြတဲ့လူတွေကကိုမျိုးကိုဘာသာကိုသာသနာကိုပြည့်တဲ့ တံပိုးမြင့်ရမှာတံပိုးမြင့်မြင့်နဲ့သွားကြရမှာပြည့်တဲ့ကိုကိုယ်ကနေတဲ့နေရာကိုကိုယ်ကိုယ့်ရဲ့အလေးမြတ်ထားရမယ့်နေရာဖုံရောင်နေသွားတယ်ရိတ်တာတွေသွားတယ်ဖျားသွားတယ်ဆိုရင်ပြည့်တဲ့ရေမြန်မာလူမျိုးဆိုရင်မြန်မာတို့ရဲ့စံစံမြန်မာဝစားတွေနဲ့လုံလုံချုံချုံအင်္ဂါကြီးငယ်တွေကိုလုံလုံချုံချုံနဲ့ပြည့်တဲ့ရေ ဟောစင်မြန်ပြီးတော့သွားတဲ့နာလာမသွားတဲ့နာလာသွားတဲ့နေအခုကပြည်သက်ရုံမြင်တကြလိုင်းတွေကလည်းကိုရီးယားကဟာဟိုကလည်းကိုရီးယားကဒီဟာလည်းကိုရီးယားကဆိုတော့အဲ့ဒါတွေကိုကြီးပြီးတော့ပြည်သက်ဥစ္စာတို့မြန်မာလူမျိုးတွေကလည်းဘယ်လိုဖြစ်လာကိုရီးယားစိတ်တွေပေါက်လာတယ် နေနေကြထိုင်ကြတာကဘာနိုင်ငံမှန်ပါဗျာကိုရီးယားနိုင်ငံလားမြန်မာနိုင်ငံလားမှန်ပါဗျာဘာလို့မျိုးတွေတော့မှန်ပါဗျာဟာ
ညမလူမျိုးတွေညမနိုင်ငံမှာနေကြတာညမလူမျိုးတွေကိုရီးယားမဟုတ်ဘူးရှင်းတယ်နော်ရှင်းပါတယ်နိုင်ငံတော်ကနေပြီးတော့ပြနေတဲ့ကိုရီးယားကဆိုတာပြည်သက်ရဲ့အဲ့ဒီဟိုစားတွေကိုပြတာမဟုတ်ဘူးသူတို့ရဲ့ပြောတာဆိုတာလေးတွေပြည်သက်ရဲ့စကားလေးတွေအတုံးလုံးလေးတွေအိမ်မတိုင်းရေးကြီးသိမ်ွေတဲ့အတုံးလုံးလေးတွေကိုတိုင်းသူပြည်သားလူမျိုးတွေအတူယူနိုင်အောင်လို့ပြနေတာပါကြည့်တာကတခြားဖြစ်သွားတယ် မှန်လားအဝစားလို့ကြည်အမမဟုတ်ပြည်သက်အပြည့်ရှိရင်တို့တောင်းပန်ဖို့ချတာလေးတွေမတွေ့ရဘူးလားဝဇနုမြမလူမျိုးတွေပြည့်ရှိရင်တောင်းပန်ဖို့ဝန်ချဖို့ခင်းရင်းနေမှန်လားဒီတော့တရားနာပေးတဘာသူတော်ကောင်းတို့ရဲ့အပြည့်ရှိရင်တဲ့တောင်းပန်ရမယ်ဝန်ချရမယ်ဆိုတာလေးတွေမှာအဲ့ဒီမှာစာရင်းလေးတွေထုတ်ပြီးတော့အတူယူစရာလေးတွေမြောင်များစွာပါပါတယ် အဲ့တော့အဲ့ဒီဟာတွေကိုတူယူအောင်မှာကိုမယူဘဲနဲ့ဟောဒါတွေစာရတွေကိုတူယူတဲ့အခါကျတော့ပြည်သက်ရဲ့မြန်မာကတပိုင်းကိုရီးယားကတပိုင်းချင်းလို့မြန်မာလူမျိုးတွေမဟုတ်တော့ပါဘူးမြန်မာရီးယားတွေဖြစ်ကုန်ပြီ။ဘာတွေဖြစ်ကုန်လဲ။အမြန်မာနဲ့ကိုရီးယားနဲ့ဖက်ဆက်မြန်မာရီးယား။ဟုတ်လား။မြန်မာရီးယားတွေဖြစ်ကုန်ပြီ။နော်။ ဒါရန်တရားနာပေးသမားသူတော်ကောင်းတို့ရဲ့ကိုယ်အမျိုးကိုယ်ဘာသာကိုယ်သာသနာတော်ကိုဟောဒီတရားနာပေးသမားသူတော်ကောင်းတွေကတန်ဖို့မြင့်ရမှာလားနှိမ့်ရမှာလားမြင့်ရပါဗျာတန်ဖို့မြင့်တရားမှာလားနှိမ့်ချရမှာလားမြင့်ရပါဗျာကိုယ်ဘာသာကိုယ်သာသနာကိုတန်ဖို့မြင့်ပေးရမှာမှန်ပါဗျာဒီကနေ့တရားဝေကြီးတွေဆင်နွှဲနေကြတယ်ဆိုတာတန်ဖို့မြင့်လားတန်ဖို့နှိမ့်လားကိုယ်ဘာသာသာသနာတိုးတက်ရာတိုးတက်ရာလုပ
เออเราเรียนอะไรเบ็ดว่าตัวเราเนี่ยดูได้ดูได้แต่บุญยิ่งจะว่ากูบาดากูดาดนาติขาจะไม่เอาด้วยประเดี๋ยวช่องนี้ยังไม่เอาล่ะตอนที่เราบุญมีมาสารเนี่ยดูได้ดูบ่เกี่ยวกับอังกฤษสโลวีเนี่ยตัวยิ่งไทยเนี่ยงานจ้างอะไรกันแล้วยูทูบีก็เยอะหรอมาเอาล่ะเออส่วนเรียนอะไรเบ็ดว่าตัวเราเนี่ยอุตส่าห์ลืมอยู่ดีเรื่องกงลูมียงเด็กก็อยากกูมาเลยไหม ที่เราหมดละเอานายเรียนอะไรเบ็ดว่าตัวเราเนี่ยอุตส่าห์ลืมอยู่ดีเรื่องกงลูมียงเด็กก็อยากกูมาเลยไหมที่เราหมดละเอานายเรียนอะไรเบ็ดว่าตัวเราเนี่ยอุตส่าห์ลืมอยู่ดีเรื่องกงลูมียงเด็กก็อยากกูมาเลยไหมที่เราหมดละเอานายเรียนอะไรเบ็ดว่าตัวเราเนี่ยอุตส่าห์ลืมอยู่ดีเรื่องกงลูมียงเด็กก็อยากกูมาเลยไหมที่เราหมดละเอานายเรียนอะไรเบ็ดว่าตัวเราเนี่ยอุตส่าห์ลืมอยู่ดีเรื่องกงลูมียงเด็กก็อยากกูมาเลยไหมที่เราหมดละเอานายเรียนอะไรเบ
ارالي يجيدي نو اشجع لو اوزنو دبي هوني ديانا بيتا ماتورا غاوو دبي اوزا ديو سيميا بيتو هوني يا باري لوكا ما بريتاي تولا لو شي بيسيرو ميديا ليبا شي تولا يبيسي ميديا بلا بارو تولا يبيسي بيسي ميديا ليبا نما ديكا فوجيني لوني توي بيسيرو ميديا أنا مانا دوين؟ أوين لونا دوين بيسيرو مير نما نيكا فوجي جاونه أين دوين بابي مير؟ بيسيرو مير نما دوغا يومين كنانه سينه سيغا راجين دوين بابي دوما بيسيرو ما نادرا لنا مغا بردائي يو جاني ميماني اتوين بين دوين بابش دوما بابش ما بالي اكو يو جاني ديلا نگوين تلا مدى بولا نگان تلا مدى بولا امیو دمی دیگا تا دیلا بیاو میانی بشه کون بیش حالا بیاو میانی بشه کون میدیانا بیدوا دورا غاونو یه เอ้วัฏฏะสาระจีไล่ได้คาญาတော့မျိုးသမီးတွေကခတ်တူတူအမျိုးသားတွေကတော့လုံရခတ်ရှိရှိရှေးတုန်းကတော့မျိုးသမီးတွေရဲ့ခြေတလုံးကြီးကျင်လို့ကြီးလို့မရဘူးရှေးတုန်းကမြန်မာလူမျိုးအမျိုးသမီးကြီးတွေဟာမိမိတို့ရဲ့အင်အားကြီးနေတဲ့ပုံမှန်လို့ဆိုပြီးတော့ပုံမှန်ဆိုလို့ဆိုပြီးတော့ခြေတလုံးခြေမျက်စိဖုံးအောင်ဝတ်ကြပါတယ်ရှေးတုန်းကရှေးတုန်းကဘယ်တုန်းကလဲရှေးတုန်းကရှေးတုန်းကအခုမဟုတ်တော့ဘူး
မယ်လားတရားနာပိသဘာသူတော်ကောင်းတို့ရဲ့ယောက်ျားလေးနဲ့မိန်းမလေးမိန်းကလေးတွေနဲ့ပြည့်တဲ့ရေတူလာပါပြီ။နှကွင်းဝတ်တော်နဲ့တူလာတဲ့နှကန်းဒီပန်လာတာတူလာတယ်။ဝတ်တာစားတာဒီလည်းတူလာတယ်။ဟုတ်လား။ကောင်းကစပြီးတော့ပြည့်တဲ့ရေတူလာပြီတဲ့။နောက်ကကြည့်ရင်ယောက်ျားလည်းမိန်းမလားဆိုတာကိုခွဲပို့ရန်အတွက်ခတ်လာပါပြီ။ ဒီလိုမဟုတ်လားပရိသတ်တော်ဒုရောင်းတို့ရဲ့ယောက်ျားနဲ့မိန်းကလေးနဲ့ပုံစံရင်တူလာရင်တူတက်တာလားပျက်စီးမှာလားပျက်စီးမှာပါဗျာဘုရားဘုရားတို့လူငယ်တွေယင်ကြမှာငယ်တွေအဲ့ဒါကိုနှလုံးသွင်းလိုက်ပါအဲ့ဒါကိုသဘောပေါက်လိုက်စမ်းပါတူလာပြီဆိုရင်ယောက်ျားနဲ့မိန်းမဝတ်တာစားတာပြောတာဆိုတာနေတာတိုင်းတာ တူလာပြီဆိုရင်ဒီလောကကြီးတူးတက်လာတာလားပျက်စီးတော့မှာလားပျက်စီးပါဗျာပျက်စီးဖို့အကြောင်းဟုတ်လားဒါကြောင့်တရားနာပိသဘာသူတော်ကတို့ရေမြတ်ဗုဒ္ဓကိုရောမြတ်ကိုတို့တည်းကိုယ်ွယ်နေကြတာပူဇော်နေကြတာဆိုတဲ့ခါကြတော့မြတ်ဗုဒ္ဓကအရှင်းနဲ့အကြောင်းရှိဖို့ဟောမထားဘူးလားဟောထားပါတယ်ဟောထားပါလေနဲ့တို့တွေဖျားသွားတဲ့ခါမှာ ဖျားသွားတဲ့ကြောင်းသွားတဲ့ရိတ်တာတွေသွားတယ်ဘာသာရေးလုပ်ငန်းတွေဆောင်ရွက်တဲ့ခါမှာသွားတဲ့ခါမှာလာတဲ့ခါမှာပြည်သက်ရေလုံလုံကျုံကျုံကလေးတွေကိုဆင်းပြီးတော့သွားတဲ့တာလားမသွားတဲ့တာလားသွားတဲ့နေတဲ့အဲလိုမှမဟုတ်ဘဲနဲ့နိုင်ငံခြားစတန်တွေကိုခင်မိတဲ့ဆိုပြီးတော့ပြည်သက်ရေအတူယူမှသွားမယ်ဆိုရင်တော့မကြခင်မှာပဲဗုဒ္ဓရဲ့ဘာသာဗုဒ္ဓရဲ့ဆုံးမတော်တွေ ဗုဒ္ဓရဲ့မြန်မာလူမျိုးဆိုတာတွေကပြည်သက်ရေနောက်တစ်ချိန်မှာပြတိုင်တဲမှာထားရမဲ့အစင့်ဒီရောက်သွားနိုင်ပါတယ်မှန်ရလားမှန်ပါပြီအမျိုးကိုထင်ရမယ်ဘာသာကိုထင်ရမယ်သာသနာတော်ကိုဆောင်းရှောင်းရမှာတို့တွေမှာတာဝန်ရှိတာလားမရှိတာလားရှိပါပါဗျာရှိလားမရှိဘူးလားရှိပါပါဗျာနည်းနည်းရှိတာလားများကြီးရှိတာလား သွေးမေးတဲ့နာလားသွေးမေးတဲ့နာလားသွေးမေးတဲ့ဘူးမှန်ရလားဒါရောင်းတရားနာပိသဘာသူတော်ကောင်းတို့ရေမြတ်စွာဘုရားကိုရောမြတ်ဖျားဆိုတာခုနကပြောခဲ့ပါပြီဘုံတော်ဘုရားလည်းရှိမယ်ခေါင်းတော်ဘုရားလည်းရှိမယ်ညံတော်ဘုရားလည်းရှိမယ်အဲ့ဒီမှာဘုံတော်ဘုရားလည်းစိတ်မြတ်ပါစေနဲ့ခေါင်းတော်တိရောက်အောင်သွားခေါင်းတော်တိစိတ်မြတ်ပါစေနဲ့ညံတော်တိရောက်အောင်သွား မှန်ရလားရှင်းတော့ကဒကမကြီးတယောက်ညာဒေသမှာအဲ့ဒီဒကမကြီးရဲ့နာမည်ကဒေါ်နှင်းကျွေတဲ့ဘသူပါလဲဒေါ်နှင်းကျွေဆိုတဲ့ဒကမကြီးကအဲ့ဒီရောမှာအိမတဆင်းရဲတဲ့ဒကမကြီးမောင်စိမောင်ရောင်းပြီးတော့အသက်မွေးရရှာတယ်တန်ခါရာရှင်ကောင်းရှင်မြတ်တွေကိုသင်္ကန်းလည်းမလိုဘူးပါစွမ်းလေးတစ်ခွတ်တောင်မှမလောင်းဘူးပါသင်္ကန်းလေးတစ်စုံမှမလိုဘူးပါကြောင်းလေးတစ်စုံမှမလိုဘူးပါ အဲ့တော့ဆင်းရဲတဲ့ဓမ္မတော်နင်းကြွေဟာနန္ဒဘုရားလျှောက်ပြီးဆိုတာနဲ့သူစားမယ်ထမင်းအိုးတွေကဟင်းအိုးတွေကထမင်းနဲ့ဟင်းတွေကိုပြိတ္တရေပကံပြားတွေကိုထဲထမင်းတစ်ခွတ်ဟင်းတစ်ခွတ်အိမသံဃာတော်တပါးစွမ်းကတ်တဲ့ပုံစံတိုင်းဖျားစင်ကိုတော်မြတ်ရဲ့ဖျားစင်ရှိမှာခုံဝန်းကြီးခင်းလိုက်ပါတယ်ခုံခင်းခင်းပြီးတော့ထမင်းပကံချ ဟဲမကန်တဲ့သူသားမဲတမဲဟင်းပကန်တဲ့ကိုအဲ့ဒီမှာတဲပြီးတော့ဇွန်နေပါလေတဲခရင်ဇွန်နေပါလေဘေးကချလက်တော့ပွားလေးဘေးကချဟောလက်စေးစုံနေကလေးဘေးကချပါလုံးနေတာလေဖျားစွန့်ကတ်မလို့ပါလုံးနေတာလေဖျားစွန့်ကတ်ပါပါတရှိထင်ရှားလာတတ်မဲ့လားတတ်မဲ့ဖျားကိုတရှိလို့ဆိုပြီးတော့အာယုံပြုတ်ပြီးတော့ဆွန့်ကတ်မှာ မှန်ရလားတရှိဖျားတန်ဃာတော်တပါးအိမ်မှာဆွမ်းကတ်တယ်လို့ခေါင်းကတော့ပုံတော်တင်မှာပဲသူကဆက်ရောက်နေရမှာမဟုတ်တော့ခေါင်းသားတွေညံတော်တွေရေးအောင်သွားပြီးတဲ့ခါကျတော့တတ်တော်တေချာဖျားတက်စုကင်းတို့အာယုံပြူပြီးတော့အိမ်မှာဆွမ်းကတ်နေပါတယ်တဏီတဲ့မဟုတ်ပါဘူးနေစဉ်နေစဉ်မှာတင်းရတဲ့လားနေစဉ်လားနေစဉ်ပါနေစဉ်နေစဉ်အိမ်မှာဆောင်းဝန်းကြီးပြင်ပြီးတော့ လက်စေးသူတွေပါလေဘေးကကြပြီးတော့ဓမ္မကြီးစွမ်းကတ်နေတယ်ရက်တောင်လေးကိုင်းပြီးတော့တပြက်ပြက်လေးပဲသူကခတ်ပေးနေတယ်ပဇာလာနေပြီးတော့ဒါဒီနဝကုနေရာဇာကြီးတော်ကိုဝါသောကုံတော်တို့နဲ့တမန္တာကရံပြေဆောင်တော်မူသောနာလည်းလူနဲ့ပြမသတ္တဝါတို့ရဲ့ကိုယ်ပေါ်ရာအစင်းဖြစ်တော်မူသောစသည်ဖြင့်ဖျားစွမ်းတော်ကတ်တွေကိုလည်းပဲဆိုးပြီးတော့ရက်တောင်လေးတပြက်ပြက်ခတ်ပြီးတော့
بيا سانكا نيرا دي بريدي بالون نيرا داشي بيا لا تامي بيا لا تامي بيا غو تامي جيرا تامي بيا غو غونوري نيانوري آيون بيوميرا داشي بيا داسو كيدو سيطان بيرا دغما دوني جي سانكا نيواري نيزي نيزي هوم بيا سانكا باري دويا بوا دادا داما كودو بيو بازو يه أي سكت ده كودو بيشيري ده بريده تاكو دولا بيا شمارا ميكو سكت ده كودو بي دو مام ميا يا شيري ايه ايه ده كما دوني جي نيدا نيدا سكت بيدوارا خاجارا ما ايه سنوا ديكو سن سن بيرا ما دو ساتا بيرا ما يوارا نه بيرا موسي ما يوان شاري تنجا ده خاجارا ايه يوارا نينا باون جي ما سيارا جي ตาดอชิเซจอกูเซจอลอชิเดซาโรจีลูจียอกานะปริตัยเมมโยปิรอตวาเดซาโรจีเปียวตวาเมมโยตวาเดเมมโยปิรอปริตัยเปโยยอกตวาเลยซอตาวเรนดาเนบีโกยอกตวาเดเปนะปิรอตวาเรนดาเนบีบาเปียเมมโยตวาเดซาโรจียอกานะเมมโยตวาเดซาโรจีดาวินดาเนบียาวดอเปมันอติจีชิมา ဆရာတော်ကြီးကြွားရောက်လာတယ်ဘယ်မှာတင်းရှင်းရောက်တဲ့ခါကျတော့ဘိမှန်တွေကနတ်သမီးတွေထွန်းပြီးတော့လာတယ်ဒီတော့ဆရာတော်ကြီးကအဲ့ဒီနတ်သမီးတွေကိုမေးတယ်ဟဲ့နတ်သမီးတို့တင်းတို့ရဲ့ဘိမှန်ကအိမ်မတန်တစ်တစ်ဆက်ဆက်အိမ်မတန်ကြီးပဲရှုပ်ဝဲကောင်းကပါပြီလေနတ်သမီးတို့တဲ့ဟောဒီဘိမှန်ပိုင်ရှင်ကဘယ်သူလဲလဲဆရာတော်ကြီးကမေးတယ်ဘိမှန်ပိုင်ရှင်ဘယ်မှာတော့ဟာ ဘိမှန်ပန်ရှင်ဘမရောဟဘိမှန်ပန်ရှင်ဘသူလဲမိတဲ့ခါကျတော့အဲ့ဒီနတ်သမီးများကဆရာတော်ကြီးကိုလျှောက်ပါတယ်ဆရာတော်ကြီးဘုရားတဲ့ဟောဒီဘိမှန်ကြီးကတပည့်တော်တို့ပိုင်ဆိုင်တဲ့ပုဂ္ဂိုလ်တယောက်မှမဟုတ်ပါဘုရားဟောဒီဘိမှန်ပန်ရှင်ကလူပြည်မှာဘယ်မျိုးဘယ်ပါဘယ်ရက်ကအိမ်နဲ့မကဘာလာအဲ့ဒီမှာတော်နေယူဆိုတဲ့တက္ကမကြီးရှိပါတယ်ဘုရားအဲ့ဒီတက္ကမကြီးရဲ့ကုသိုလ
بيمان بالو ديا له جو باو ني دي دي بريداي يي بلاو ان او زيا كاون دي لو غا لو بي ما بي شي دي دي ادي لو بي ما شي دي دغما جي ادو تارينا نبي ما با بي ني رو بيمان جو باو ني دي دي تو با لو لو له لو بي با لو لو له سكا ني دي كودو ญาติสาวเปียกรณ์เนี่ยก็ตัดสิฉิงชาเกตุอายุปุบิ่ดสวนดอกกัดเดกุตุจองเดปริตัยเดตาวินนามาบาป้องนี่เดตาวินนามาชูเวมันนี่ป้องนี่เดนัตตมิเมียกะเอรี่เสียรอยิโกชอบเดตะบิ่ดอกตัวเอรี่นัตตมิดอนนี่จิยะชวยยนัตตมิรีวาพะยาอะเสมยาเดหอยลุบิหอรี่นบิกะนบิ่ดอกลุบิ่โกเปียยอมเบซอยิน ပေးမှန်ပန်းရှင်ဖြစ်တဲ့ဟောဒီတော်နေကြွေးကိုရှင်မရပြောပေးပါဗျာတပည့်တော်မတို့ပြင်းနေပြီဆိုတဲ့အကြောင်းလူပြည့်ရဲ့ခန္ဓာကိုစွန့်ပြီးတော့နှက်ခန္ဓာကိုမြင်မြန်ပြောင်းဖို့ရအတွက်ရှင်မရပြောပေးပါဗျာတဲ့ပရိသတ်ရဲ့ဘသူကမှလိုက်တာနတ်သမီးများကဆရာတော်ကြီးကိုမျောပြီးတော့သွားတယ်ဆရာတော်ကြီးကိုပရိသတ်ရဲ့မှားနေတာနော် ဆရာတော်ကြီးရဲ့အာယုံတွေကပြိတ္တရေနတ်ပြည်ကိုရောက်နေတယ်အဲ့ဒါဆရာတော်ကြီးကိုမှလိုက်တော့ဆရာတော်ကြီးကအေးအေးအေးလူမျိုးရောက်တဲ့ခါမှာတော့နေကြွေးခေါ်ပြီးတော့ပြောလိုက်မယ်အဲ့ဒီကနေပြီးတော့ဆရာတော်ကြီးကပြန်လာတယ်သူရဲ့အာယုံထဲမှာနတ်ပြည်ကနတ်သမီးတွေနဲ့တွေ့ပြီးတော့ပြန်ပြီးတော့လာတဲ့ခါကျတော့ဒီမှာတော့ပြိတ္တရေဆရာတော်ကြီးပြန်မလို့ဘူးဆိုပြီးတော့ရုတ်ကလက်တော်ကြီးကိုခေါ
ตัวนั้นดาบีเนี่ยไอ้คนเนี่ยเปลี่ยวเนี่ยมาเสียรอจีตะติเปลี่ยนยะละเด้อาผิดเนาะไม่เปลี่ยนตะติเปลี่ยนยะละเปรตัยอะคองเนี่ยก็หนีไปแล้วอ๋อจิเด้ยีไปบ่ายีไปบ่ายีไปบ่าแล้วออไล่ดอกท้องยีเปลี่ยนซะแล้วหน้ามาอัตตุบะษาบานะสร้างนี่ได้โกรอนี่ไม่ใช่ปุล่ะใช่ครับใช่เด้ อาตมาสาบานะสร้างนี่ได้โกรอนี่ก็อะคองเนี่ยก็หนีไปแล้วตันจ้าได้ขาจ้าတော့เปรตัยอ่าผ่มเหมือนเตยช่องเลยสุบิแล้วโกรอนี่แล่นไปแล้วปิดจ้า
Now, don't my brother, that did she go on other piano, beer, Saroji, Yoga, Jira, Saroiga, counted on a beer of brother, look shiny that beer. Ha, those Saroji Babiano Moo. A count point be like the brother, Saroigo, and a mat to let the Gayaro, to be the Gayaro, any counted on a beer of Biamago cha. A Biamago cha beer of brother, Saroigo, Yerivari, that be the Gayaro, Saroiga made it. Hey, Gali. Don't you are Yahuwah Yama? In a maga, Yagoga ba, Langa ba. In a maga, but any to our Jesus, any man don't need you so that the Gama, she's a lot of Jesus. And look, I like the Gayana, brother, Eddie, Sarah, Yadaga, the Gadaga, don't be the Gida Gayana. Don't need you so that the Gama, you let do it and get it. Mama Pia, Sarah, Shiva, the Pia. And as any of the Gama, you go call Evano, so be the. Siara Yiga don't need you go brother Edima maybe Tagama you don't need you. Come here, Lubi Ma Neze Neze Kudu what they are nine ba kudu what come here you the lay. Manava Baya de Vidoma say it a poco diaba. Bahara Dingala Malunama wazo Dingala Malunama Gatin Dingala Malunama Swale Malau Naima Jongles of Bido Jongaga Jongma Malau Naima Tabi me paya de devido ma Nana Buddha leo lo shiyin Miaswa paya goro miyako taji Tensha paya lo ayong yu vidha Devido ma nizin nizin Swan do wo mabya ba paya Pradaya ba wo mabya bule Swan do wo mabya bule devido ma Nizin nizin swan do kapare paya Devido ma bwa da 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 ma Edi kudo be shivare paya Pradaya ba kudo le Swan kade kudo Dana ro kada mo paya gu kada Yaswabhya Goramego Swano Kade Kudu Re Tu Ayung Pyuni Daga Tashi La Tamela Tashi Piyago Ayung Pyuni Biro Kanira Tamme Piyakana Mungno Tashi Tensha Piyago Ayung Pyuni Biro Kongnore Ayung Pyuni Yanore Ayung Pyuni Biro Eri Dagama Yedro Neje Swanka Nira De Pradaye Eri Ma Swanka Swanka De Kudu Kamu Jao Cara juga biar deh. Eri kudo jauh. Dengan tuh eh, dalam nanti bima, sih bima ni bobong ni deh. Makulah era mungkin lah. Nada mili kaya malai deh. Lubi kah bima macam ni deh. Doni jui, nyamnya nabi kota lampu yang deh. Makulah ma, malai deh deh. Berdaya, paku dole sura. Sankate kudo Baku dole Kaya diana beda madura Kalo ye paya koramya go Dashi tesha paya lo Ayong biu biro Sankat nayame Paya kwa pura kamale Dashi tesha paya koramya Dan tua dalo predaye Lolo jojo wasim biro Tua yame Mayala Kaya diana beda madura Kalo do paya mishiro bu Ah, apa unibet, tetap unibelu soye no predai. Oche na, wo bido tuale meno. Dasi techa payabe, dilo niam yuha. Dilo wo sana ten torelu, na lede poguha. Senam mie mie, tuale me. Maya la. Taya diana de dawa durahono ye hari mawa galii maje. Niasa maya koromya ga wagali ko, ngah maya kana gule puri gaya be. Dengan yang kena mah budi gaya pokuan ramu ngabaya le kena le pokuan ini le kena he. Tajam roce dah wagali, yoga wagali, yoga wagali. Daman badadi, daman badadi, yoda mana badadi, do mana badadi. Ceda wagali de, ngabaya si goro mienye, daya go mamiye de pokuan ngabaya go le. Mamie ma, payah tayah mamie, bapa mamie mulai. Tayah mamie ma, payah. Yang nabi dewa durawanu, tayah mamie, bapa mamie mulai. Tayah mamie ma, payah. Tayah mamie, payah le, mamie mu. Tayah amatu bu, tayah manabu, tayah amatu usoye. Kana nyaya utayah di peridaye, madina muno. Madina musuh ye kana nyaya utayah di ku amatu udah dua jam. Kana nyaw dia itu, mati naik dua buku di dia berada. Payah gule, mami mule.
ဖျားဆိုတာကတော့ဘုံတော်ဖျားပြောတာမဟုတ်ဘူးကောင်းတော်ဖျားညံတော်ဖျားပြောတာမှန်လားမှန်ပါတယ်တရားတော့မှာဖျားရဲ့ညံတော်ကိုကြည်ညိုနိုင်မယ်ဖျားရှင်ကတော့မြေရဲ့ညံတော်ကိုတည်မယ်ဖျားကတော့မြေရဲ့ဟောတာတော့မူတဲ့တရားတော်တွေကိုတည်မယ်ဒါကြောင့်တရားနာပေးတမန်သူတော်ကောင်းတို့ရဲ့ဖျားတရားမြင်မှဖျားမြင်မယ်တရားမြင်မှ ဖျားမြင်မယ်ဖျားမြင်ခြင်းရဲ့အာဒီဘုရောမြင်နေရပဲဗျာမြေလုံးကောင်းလို့ပြည်သေးကျောင်းစင်းတို့တော်ကြီးမြင်နေရပဲသေသာစင်းတို့တော်ကြီးမြင်နေရပဲပကြီးကားရုပ်တို့တော်ကြီးမြင်နေရပဲတဲ့အဲ့ဒီမြင်တာကိုပြောတာမဟုတ်တော့တေသာစင်းတို့တော်တွေကိုမြင်တာပြောတာမဟုတ်ပါဘူးခေါင်းတော်တွေကိုမြင်ရမှညံတော်ဖျားကိုမြင်ရမှာ အဲ့ဒီကောင်းတော်ဘုရားညံတော်ဘုရားကိုမြင်အောင်ဆိုရင်ပြည်သေးတရားမြင်မှဘုရားမြင်မယ်။ဒါမြင်မှဘာမြင်မလဲ။တရားမြင်မှဘုရားမြင်ပါဗျာ။တရားမြင်မှဘုရားမြင်မယ်။တရားကမမြင်ဘူးဆိုရင်အဲ့ဒီလူကဘုရားကွယ်နေတာလားရှိနေတာလား။ကွယ်နေတာ။ဘုရားဘာကြောင့်ကွယ်နေတယ်လဲဆိုတော့တရားမမြင်သေးလို့ဘုရားကွယ်နေတာ။တရားမမြင်ရင်ဘာကွယ်တော့။ဘုရားကွယ်တယ်။ တရားမြင်ရင်ဘာမကွယ်ဘူးလဲဘုရားမကွယ်ဘူးမှန်ရလားဒါရတရားနာပေးတော်သူတော်ကောင်းတို့ရင်မြတ်စွာဘုရားကိုရောမြတ်ကသူ့ရဲ့ခန္ဓာကိုယ်ကိုတစ်စိမ့်စိမ့်နဲ့ကြည့်ပြီးတော့နေတဲ့အရှင်ဝက်ကလေးဆိုတဲ့မတည်းကြီးကိုမြတ်စွာဘုရားအမိန့်ရှိနေတဲ့ခြေတော်ဝက်ကလေးငါဘုရားကိုရောမြတ်ကိုမြင်ခြင်းနဲ့တွေ့ခြင်းနဲ့ဆိုရင်ငါဘုရားရဲ့တရားတော်ကိုမြင်အောင်အားထုတ်ပါတရားကိုမြင်ရင်ငါဘ
ตะยามีมาบามีเมตะยามีมาตะยามีจีนบาละวะเมตะยาอาถวะเมอะคูโลเตยาทุเตสุราปะริเตยฉีกันก็ตะยาหนาอ่ะเนาะเตยานามะเตยาไถเนอาถุเตนี้สนิดดิติมาอาถุโลยะมาดิโลหมดล่ะเอราจังโลเตยานาเปตะวะตุรากองดิพะยามีจีน พญาเมียนจีนเตยานาเตยานาบีเอรินาราเตยาได้จิญจาจูกอาถุดาสุเยบาเมียนเมพญาเมียนมาเลยเมดาสุดิกนี่จิบาเลยสรุฑาติยาเมตตาญโญเตยาบวยหาบาเมียนเอาลุเตบวยเลยพญาเมียนเลลูกดิโกพญาเมียนเอาลุเตบวยมายะล่ะอะนี่ลูกดิก็พญาเมียนจีนาละมะเมียนจีนาละ พญาเมียนจีนประเดยเตยานาเปเตยาอาทุเปเตยาลาระไดจิ่มเปดาสุยบาละเมียนเมพญาโกแลเมียนมาเลยเมเตยาละมะนาบูเตยาละอะมะทุบูดาสุยดีลูกเนี่ยประเดยบากวนนี่ดาพญาควนนี่ดาพญาควนนี่ดาพญาควนบีสุยเนาะชันตามาลาทุกข์ยอกมาละ ဒီကြီးတဲ့ပုံနဲ့နေကြတဲ့မြင်းကလေးတွေပြိုတယ်ဘုရားမရှိလို့ဘုရားကွယ်နေလို့ဒီလိုဒုက္ခတွေကြုံတွေ့နေတာတို့မြန်မာနိုင်ငံဘုရားရှိတာမရှိဘူးလားရှိပါတယ်ဆင်းသူတို့တွေရုပ်လို့တွေရှိတယ်အဲ့ဒီဘုံတော်ဘုရားတွေမှာကဘုံတော်ဘုရားတွေကမရှိဘူးလားရှိတယ်ကဲအဲ့ဒီဂုံတော်တွေတိရောက်ပွားများနေတဲ့လူတွေအားထုတ်နေတဲ့လူတွေရှိတယ်ညာတော်ဘုရားတိရအောင်လို့ဝိပဿနာတရားစခန်းတွေမှာတရားထုတ်တဲ့လူတ
ဒီနေ့ကျမ်းစာထဲမှာဘုရားရှင်ကတရားစွမ်းတတ္တိကပြည့်တဲ့ရေကာကွယ်ပေးထားတာနော်ဝိပဿနာတရားဘုရားဘာသာနိုင်ငံရဲ့အကောင်းဆုံးသောပြိပတ်ထွက်ကုန်သည်ဝိပဿနာအားလဲဝိပဿနာအကောင်းဆုံးအကောင်းဆုံးဒီနေ့နိုင်ငံတွေဘာမှတုလို့မရတော့ အကောင်းဆုံးပစ္စည်းညီမလေးအကောင်းဆုံးထွက်တဲ့ပစ္စည်းဝိပဿနာဓမ္မရှင်းလားဒါရတရားနာပေးသမားသူတော်ကောင်းလို့ရင်မြတ်စွာဘုရားကိုရောမြတ်ကဖျားမြင်ခြင်းငါ့ကိုမြင်ခြင်းတရားမြင်အောင်လုပ်ပါတရားအမတုံပဲနဲ့တရားမမြင်တရားအမတုံပဲနဲ့တရားမကျင့်ပဲနဲ့ငါဘုရားကိုရောမြတ်ယုတ်ကလေးယုတ်တော်ကြီးကိုဘယ်လောက်ပဲဖူးနေရဖူးနေရ ငါဘုရားရဲ့ဘေးနားမှာတပွားမှာမပွားပဲနဲ့နေသမျှနေနေပါလေနဲ့နေပါတော့လဲပဲအဲ့ဒီပုဂ္ဂိုလ်ဟာငါဘုရားကိုမမြင်တဲ့လူပါ
ပြာမမြင်ဖျားမမြင်တဲ့သူရှင်းတယ်နော်မှန်ပါတယ်တရားမြင်ရင်တော့ဖျားမြင်သွားပြီတဲ့ပြည့်တဲ့ဟောဒီလူတွေကဖျားမြင်ကျင်လာမမြင်ကျင်လာလားမြင်ကျင်ပါတယ်ဖျားမြင်ရင်တရားနာတရားနာတဲ့တိုင်ကျင်းအားထုတ်ဒါဆိုရင်ဘာလဲမြင်မယ်ဖျားလည်းမြင်လာပါလိမ့်မယ်မြတ်စွာဘုရားကတော့မြတ်ကဝါကလိမတေကိုမြတ်စွာဘုရားမိတ်ရှိတော်မူတယ်ဒီတော့မြတ်စွာဘုရားက ဝဂလိမတေရဲ့ဉာဏ်ကပြည့်တဲ့နုံနေသေးတယ်အဲဒါကြောင့်မြတ်စွာဘုရားကချိန်ဆွဲထားတယ်ဘာမှမပြောသေးဘူးတာဝတိကနေပြီးတော့ဝါဆိုကဏိကြတော့ဗုဒ္ဓရာဇဂိုပြန်ကြွရာဇဂိုပြန်ကြလို့ဝါဆိုမဲ့နေဝါဆိုလာပြီဝါဆိုလာပြီတော့တရားနေရောက်တော့မူတဲ့ခါရတော့မြတ်စွာဘုရားကိုတော့မြတ်က သူရဲ့နိနာမတပွားမှာမခွာတဲ့ဝဂလိရံတော်လေးကိုမြတ်စွာဘုရားကနှင်ထုတ်လိုက်ပြီးအပေဟိဝဂလိအပေဟိဝဂလိဝဂလိချက်သားရဟအပေဟိငါဘုရားနာကမင်းဝေးတဲ့နေရာသွားပြီတော့ငါဘုရားနာမင်းမနေနဲ့ဝေးတဲ့နေရာသွားပြီတော့ကွာလို့မြတ်စွာဘုရားကိုယ်တော်မြတ်ကဝဂလိရံတော်လေးကိုပြိသက်ရင်နှင်ထုတ်တယ်တဲ့ ဘုရားကနေထုတ်တာလေမှန်ပါဘုရားတရားအာမထုတ်လို့မှန်ရလားမှန်ပါဘုရားဖယားပဲဖူးပြီးတော့ဘုရားရဲ့ရုပ်တော်ကြီးကိုပဲဖူးပြီးတော့စာလဲမသိတရားလဲအာမထုတ်တဲ့အတွက်ကြောင့်မလို့မြတ်စွာဘုရားကနှင်ထုတ်လိုက်တာဖယားဖူးနေယုံနေတော့ပြိသက်ရေတရားမရနိုင်ဘူးမှန်ပါဘုရားတရားတော်လာတဲ့ကြင့်မှသာမဉ္ဇဉ်ပုံဉ္ဇဉ်နိဗ္ဗာန်ဆိုတာရမှာ ဖယားပွင့်တော်မူခြင်းရည်ရွယ်ချက်ကလည်းပြည့်တဲ့ရေနိဗ္ဗာန်ရဖို့မှန်ပါဗျာနိဗ္ဗာန်ကရမီရဖို့မှန်ပါဗျာဘာရဖို့လဲနိဗ္ဗာန်ကရမီရဖို့ဟောဒီလူတွေကိုမြတ်စွာဘုရားကအကယ်ဒမီပေးခြင်းတာပါဗျာဒါပေးခြင်းတာလဲအကယ်ဒမီပေးခြင်းတာအာအကယ်ဒမီပေးခြင်းတာဒါအကယ်ဒမီတော့နိဗ္ဗာန်ပါဗျာနိဗ္ဗာန်ကရမီရွှေစင်ရုပ်ကြီးကိုပေးခြင်းလို့မြတ်စွာဘုရားကပြည့်တဲ့ရေဟုတ်လားဝါကလ
ငါဘုရားကိုဖူးနေယုံနဲ့မင်းနေပါရွှေစေကရမီရွှေစေဟုတ်ရမှာမဟုတ်ဘူးတရားအားထုတ်မှရမှာမင်းတရားလဲအာမတုပ္ပုစာလဲမသိဘူးစာလဲမပြန်ဘူးတရားလဲအာမတုပ်ဘူးဒါကြောင့်ငါဘုရားနာကမင်းထွက်သွားလို့ပြေတဲ့ဝဂရိယတော်လေးကိုမြတ်စွာဘုရားကိုရောမြတ်ကနေတော့လိုက်ပါတယ်ဘုရားနေထုတ်တယ်ဆိုတဲ့အခါကျအဲ့ဒီကိုတော်လေးဘုရားနာနေခွင့်ရသည်လား နေနိုင်သေးလားနေနိုင်ပါဘူးမနေနိုင်တဲ့ခါကျတော့အဲ့ဒီကိုတော်လေးဘုရားနာနေခွင့်ရသည်လားနေနိုင်သေးလားနေနိုင်ပါဘူးမနေနိုင်တဲ့ခါကျတော့အဲ့ဒီဝဂရိဆိုရရင်တော့ကဲငါဘုရားမှာတရားဒါကပဲမြတ်တယ်ဆိုပြီးတော့အဲ့ဒီရာဇဝတ်ပြီးမှရှိနေတဲ့ပြည်သားရဲ့ဂိတ်စကုတ်တောင်ဘာတောင်လဲဂိတ်စကုတ်တောင်ဂိတ်စကုတ်တောင်ပေါ်တက်သွားတယ်တဲ့အဲ့ဒီဂိတ်စကုတ်တောင်ပေါ်ကနေပြီးတော့ဝ
ကိုခုံချပြီးတော့သိမယ်ဖယားမဖူးရလို့တဲ့ဘာပါလဲဖယားမဖူးရမြတ်စွာဘုရားကနင့်ထုတ်လိုက်တယ်ဖယားမဖူးရတော့ဘူးဖယားနဲ့မတူနေခွင့်မရတော့ဘူးဆိုတဲ့အခါကျတော့စိတ်သက်တည်းကျသွားတယ်စိတ်သက်တည်းကျသွားတဲ့အတွက်ကြောင့်ဖယားမဖူးရခြင်းဖယားမဖူးရခြင်းတော့တူတူတော့ဖယားမဖူးရတာခြင်းတော့တူတူတော့ငါဘဝသိရတာပဲမြတ်တယ်ဆိုပြီးတော့သိဖို့ရတော့သူကိုယ်သူလောက်ချမ်းဖို့ရတဲ့ဒိသကောင်တောင်းပေါ်တက်ပြီးတော့အောက်ကိုခုံချဖို့ရတဲ့ပြင်ဆင်နေပြီအဲ့ဒီခါမှာမြတ်စွာဘုရားရဲ့ဉာဏ်တော်အဲ့ဒီဉာဏ်တော်နဲ့ကြည့်တော်မူတဲ့အခါမှာငါဘုရားရဲ့ဉာဏ်တော်နဲ့ဘုရားရဲ့ဉာဏ်တော်နဲ့ကြည့်တော်မူတဲ့အခါမှာဝက္ကလိယံတော်လေးကိုမြတ်စွာဘုရားဉာဏ်တော်ထဲမှာတွေ့ပြီဟောဒီဝက္ကလိမတရားခုခါမှာသာဉာဏ်မပြည့်စုံသေးတာတစ်ချိန်ချိန်မှာဉာဏ်ပြည့်စုံလာတဲ့အခါမှာယဟန္တာဖြစ်မဲ့ပုဂ္ဂိုလ်ပြည့်တဲ့ရဲ့ပါပြမလဲယန္တာပြည့်ယန္တာပြည့်မဲ့ပုဂ္ဂိုလ်တဲ့ဒါကြောင့်မလို့ငါဘုရားသူ့ရဲ့ဥပါနေတရားတွေကိုဖြစ်စီရာရောက်နေမယ်ဆိုပြီးတော့မြတ်စွာဘုရားကိုရောမြတ်ကဖြစ်စီရာမရောက်အောင်လို့ဝက္ကလိမတိကိစ္စကိုတောင်းဖို့ကခုံချခင်မှာပြည့်တဲ့မြတ်စွာဘုရားကိုရောမြတ်ကရောင်းကြီးတော်လွတ်လိုက်ပါတယ်ဘုရားပါလွတ်လိုက်တယ်ရောင်းကြီးတော်လွတ်လိုက်တဲ့ခါကျတော့ဝက္ကလိယံတော်ဟာအဲ့ဒီရောင်းကြီးတော်လေးဘယ်ဟာပါလဲမလဲဘယ်ဟာပါလဲမလဲကြီးပြီးတော့အော်မြတ်စွာဘုရားကိုယ်တော်မြတ်ရဲ့ခန္ဓာကိုယ်ကလာတဲ့ရောင်းကြီးတော်လေးပါလို့ရောင်းကြီးတော်လေးပါလားလို့သိသွားပြီ
เอ้อตัวเชิญล้วยตัวได้พระพุทธเจ้าล้วยตัวได้พระองค์ก็เกษกุพญามะปูยาราจีนเนาะไม่ทุรบ่าวเกรดตองอ่ะคงช้าดาเวก้องเลยสุบิรตองบอกคงช้าเมเสเสมาพญายองจีรอถุไลตออ๋อพญาหาโกปิดมาทาบูงาโกพญาอเมเรจีณีบาล่ะลูกตู้เยใส่แท้มาปริตัยวันตาได้สิกลิงวนมาตวาบูล่ะเอริมาเมซอพญาโกรอเมกะปริตัยจ้วยยาลามีดาริมาวัคคลิมะเดโกตะยะฮ้อบาเด ปามุสังปะกุลังเมกุปะตะนังพุทธะตาตะเนอดิเกเสปะตันตันตันติคารูปะตะมันทุกขังวะกะลิจิตังวะกะลิปามุสังปะกุลังมิตตะชินวันเหมี่ยวชินเหมี่ยวเปียดอพุทธะตาตะเนอัมพวยชิเปียขอยินาด้วยเนซงเลนตัวดีชิเดงาบะยะยะตาตะนารอมาปะตันโนจีญูเลชิตอเบกุยันโดชิเมติ เทวารุปธรรมเตขาระอาลุงโดยะ60อย่างเจตอทุกขังเนยฉายละสวาโตตันตะกิเลสตาเตยะเนลุญญีตัวเนตัจจะมรุเอจังละสวาโตปะดันนิพพันตุอดิเกเสอดิเกเสยะยะยะอิอินเดโตภะคะวะพุทธะจังปะตะเกเมยะชินกะระเมติกะเทติก้องสวะมะตุยหอจารอมุเกปะเมตติ เมื่อสาวยากรมเนี่ยวากลิมติโกปริตัยหอดอมบุปิยะคามาวากลิมติเยชิรมาเวเมื่อสาวยากรมเนี่ยเลตอสันตัมปิรอเอหิวากลิมาบายอโลกิยตถาคตังอหันตโอดริตามิเป็นไงตันวะกงสระเอหิวากลิมาบายอโลกิยตถาคตังอหันตโมสยิตามิราหุกังวะตุริยัง อาหารมอสยิตามิราหุกังวะสันติมังไรใดยะสาวยากรมีอะไรมาวักลิมาเดโกต้องกาดาหอบยันเนี่ยเป็นกาดาเชิดาวักลิเดลาเกบีโรลาเกบีโรพยาโครมูลัยเดเชิดาวักลิลาเกบีโรเลยะสันเลยะเลโกสันนบีโรขอไลเดเชิดาวักลิ ညောမညောနေမနေနေတဲ့ဆင်းပြောင်းကြီးကညောနေကနေပြီးတော့ညောနေကထုတ်ဆောင်ပြီးတော့လာတယ်လို့ညောနေမနေနေတဲ့ဆင်းပြောင်းကြီးကိုညောနေကနေပြီးတော့ထုတ်ဆောင်လိုက်တယ်လို့ဘာဘုရားရှင်ကိုရောမြတ်အားလည်းပဲသင်ချင်တာကိုကြီးလေသာညောနေကနေပြီးတော့ထုတ်ဆောင်မယ်ဒါကြောင့်ရှင်သာဝကလိမင်းလာခဲ့တော့ ပရိသတ်ဘုရားမခေါ်ဘူးလားခေါ်ပါတယ်အေယောဘန္တာတဲ့နေမယောဘန္တာတဲ့လာယောဘန္တာတဲ့နေမလာမသိယာဟုဖန္တာရကနေပြီးတော့လွတ်မြောက်သွားတယ်လို့သင်္ချေသားကိုလည်းပဲကြီးလေသားတရားတွေကဖန္တာတယ်ကြီးလေသားတရားတွေဖန္တာတယ်သင်္ချေသားကိုကြီးလေသားလက်ထက်ကလွတ်အောင်ငါဘုရားကဲတယ်မယ်ဒါကြောင့်ရှင်သာဝကလိလာခဲ့ပြီးတော့လို့မြတ်စွာဘုရားကိုရောမြတ်လက်ရလက်ဆန်းတုံးပြီးတော့ခေါ်တော်မူလိုက်တဲ့ ဆိုရင်ပဲဝကလိမတရားဘုရားကိုရောမြတ်ရှိတော်မူတဲ့နေရာကိုပြိတ္တရေခုံပြီးတော့ဂေဇကုတောင်ပေါ်ကနေပြီးတော့ဘုရားနာကြွမယ်ဆိုပြီးတော့ခုံလိုက်တာကောင်းကင်ကိုပြိတ္တရေခုံလိုက်တဲ့ခါမှာတဲ့ခုံပြလိုက်တဲ့ခါမှာတဲ့အဲ့ဒီခုံလိုက်တဲ့ခန္ဓာကိုယ်ဟာဂေဇကုတောင်ပေါ်ကိုပြိတ္တရေခြေတောက်ပြန်မကြွခင် အဲ့ဒီချိန်မှာပဲသူရဲ့စေမဝန္တာနေတဲ့ပီတိကိုဝိပဿနာတင်ပြီးတော့ရှုပြီးတော့ပွားများလိုက်တဲ့ဆိုရင်ပဲဝါကလိမတေတိပြိတ္တရေခုံပြီးတော့ပြန်တက်လိုက်တာတောင်းပေါ်မှာခြေအကြွမှာပဲပတိသံမီတာယိပတိသံမီတာလေးပါးတို့နဲ့သဟာတူတကောဝါအရဟတအရဟတမရတ္တဘောတို့ဘာဘုနီကောင်းစွာမတွေ့ဆာရောက်တော်မူခဲ့ပါမင်းတည်း အရှင်ဝကလိမထေတိ က
ကောင်းငင်မခုံပြန်တက်လိုက်တဲ့ချိန်မှာကောင်းငင်ကိုခုံပြန်တက်လိုက်တဲ့ခြေတော့ကိစ္စကိုတောင်းဖို့ပြန်ကြမှာပဲပီတိကိုဝိပဿနာတင်ရှုလိုက်တဲ့အတွက်ကြောင့်မလို့ပရိသတ်မီတာ၄ပါးနဲ့တကွာယဟန်တာဖြစ်တော်မူတယ်ပရိသတ်မီတာ၄ပါးနဲ့ယဟန်တာဖြစ်သွားပြီဆိုတဲ့အခါကျတော့အဲ့ဒီဝဂလိမထေရဲ့ လိုလာတဲ့ပြည်သက်ရဲ့အကယ်ဒမီရှုနိဗ္ဗာန်ဆိုတဲ့အကယ်ဒမီရွှေစင်ရုပ်သူကြီးကိုရဟန္တာဖြစ်တဲ့နေမှာရပါတယ်ရဟန္တာဖြစ်သွားပြီဆိုတော့ပြည်သက်ရဲ့နိဗ္ဗာန်ကိုမျက်မှောက်ပြုသွားပြီနိဗ္ဗာန်ကိုသိသွားပြီကိလေသာတွေငြိမ်းသွားပြီဒါလည်းငြိမ်းသွားတော့ကိလေသာတွေငြိမ်းသွားတော့နေသည့်အကယ်ဒမီရတော့နေ ဟုတ်လားမင်းသားတွေမင်းသမီးတွေခုကျေဆိုအကယ်ဒမီတွေယူပြီးတော့ပြုံးနေမှာပဲပြောနေကြမှာပဲဒါပေမဲ့သူတို့ရဲ့ရင်ထဲနှလုံးသားထဲမှာလောဘတွေဒေါသတွေကရှိနေမှာပဲမနာလိုတဲ့စိတ်တွေဝန်တိုတဲ့စိတ်တွေရှိတာမရှိဘူးလားရှိပါတယ်တကယ်အကယ်ဒမီဆိုတာကအမြင့်မြတ်ဆုံးထူးချွန်ဆုံးသောဆုဆိုတာကလောဘမရှိတဲ့ပုဂ္ဂိုလ်ဒေါသမရှိသောနေ့မောဟမရှိသောနေ့အိတ်တာမစ္စရိယမနာလိုဝန်တိုစိတ်မရှိသောနေ
Doesn't hold it, Ludera, who academy, Yambo, and there. I love that. The Yana, I'm going to go to Lara. Hola, pardon, what I'm a geoman. Oh, Yogi was on the Mala. Shooting with your body, they just sing it. Academy, what the Lara. Tabuero, do me academy, Domachine, go yard academy, go G. Hola. Neighbor, yeah, neighbors or academy, Puerta Lara, neighbors or academy, go Yabo Yadwe, Kutayan Hanida. Dovari canabi, Dodari canabi, Mari canabi, Manalu, as they want to say, they Gilida say, they Kolo Chongi, the Nedi, Academy, Yado, Neva, Pagarimines or neighbors or a mere zone soup, neighbors or a Boda Balari, Logian, the two Jones on soup. Predae, Kile da Kema Yamano, Pakema, Yahanda Kema, Kile da Kenneth Yana Chita Gora. Hola, Yana Chita Nedi Neva Kermi Shuzi Yo, Yadoni Mayala, Tazan Yana Beda Mandura Gondoye, Digane Academy Bedu Yadwale Soye, Horima Biobianida Begorole. Wakali Mateva, a shin Wakali Mate, Academy Yare, Salangale. Hola, Academy Nemo Badia Hobida. Oh, how the Academy Dia Hobida. Hola, that's a shin of you know. Elegama Mizabia Goramiaga, Nando Kalama, Elegam Begawi Mama Tawagana, Yadidam. Ayatama Wagali Dadadi Modigo Shedalo de Nabaya Dadanarama Nabayashi Goramiago Giure Nea Mayando de Lema Hori Wagali Sure Madedi Atazo Atazo Sure Eri Academy Suji Goleve Yasaviaga Chimio Domure Eta Debue Pabuero Ede Rambo, Tadadi Modiga, Tadadiana Padalo Dadra Roma, Yahabangari de Madrade, a causal sure. Padusukudarado? Wakali, a shin wakali mate, Tadadiana Padalo, a tazo, a two jonzo, a causal academy, shiz and yodu di Kanguin Yara. Wakali Mateva de Breda, Paduvali, the two Pogoli, whom Yazambiaga, Radia, call up. Payamajin, you're a Lucinio, the Amajin, you're a Lucinio, the Amajin, you're a Lucinio, the Amalujin, and Lucin, some Lucin, Lucinca, Chamasaujin, and Lucin, Alpayaga, the Radia, Pia, Breda, Hobia, Holy Wakali Mateja, Radiaga, Yalo, Longo, Payaga. Shop yare de brede, no? Tayadiana beda durado yedigane, academy yama, dadadi modiga, eda da buedu yado mure, neighbor academy suji yadware, a shim wakali mate.
เป็นมาจีรอเชียงวัดกะลีมาจีเย่เจ้าโกดีกันนี่ประเดี๋ยวมาดูเราเก่าเนื้ออาจจะเสียพี่อ๋ออดูอยู่ในห้องพี่อะไรบาร์เอ๊ะถ้าสมัยดีกันนี่บาร์เดียร์อ๋อเกิดมีบาร์เดียร์อะไรบาร์เดียร์อ๋อเกิดมีบาร์เดียร์เบดูยาตัวอะไรประเดี๋ยวบาร์เดียร์เบดูยาตัวอะไร เสียงว่ากันลีมาเดียเนี่ยดูละมาหูละเอ็นท่าโจเซนละมาหูบูมาหูดาวตุลตัวมันจะได้ไหมเนาะพี่อามาจีมาหูละเซนไหนก็จะเจอตัวมีเนาะแกดีกันนี่กูร้องไปเลยเด้ไหนบ้างแกเรามีสูจียาตัวนะไปดูเลยเสียงว่ากันลีดัดดาดีมูดีกาเอเดเดไหนบ้างช่วยดีอยู่ดูจียาตัวเด้มาเชื่อจีบ้าเด้ไปเลยกูจะเนาะขอบยาเด้ อเกเรมีเบดูยาตัวดาเลสุยเชียงวัดกะลีมาเชียร์ยาระเบดูยาระเชียงวัดกะลีมาเชียร์เป็นยามาทุจริตยาระเลสุรตัดด่านเดียกาวเนียมายาระเป็นยามายาระตัดด่านเดียกาวเนียมาตัดนาดมายันดีเดมาอัดอ้อมยาสงสุเรบวยดูโกเชียงวัดกะลีมาเชียร์ยาระมุบาร์เอะจามเกเรมีเนียมาเกเรมีเดียดอกโก ขอไปไล่บาเร่ที่ก้าลูเร่เอ็งยังตัวเย่เอ็งก้าลูเร่ก้าเมลัยเมย์ช่วยดันเลี้ยงเสียรอบาดยาขอไล่บาเล่ที่ลูเร่บล็อกย้อมเมย์เอ็งก้าลูเร่เอาเมย์รู้กูย้อนดีนะช่วยดันเลี้ยงเสียรอบาดยาขอรับบาดยาบาเล่เมย์รู้จักว่าเบเน่เกิดมีประตูยาตาบาเล่จะมาลูกยามียาระรู้ย้อมมาย้อมมาเจนดีเลยเนาะบาดยาเล่กูไม่รู้ตัวกูไม่รู้ละ ตุโรกุเมธามบุพหะเอ็งอาดูเรียรอตุโรกุเมธเทมาปอนะแกดีกันเนี่ยขอไปละแกจะมีเบตุยาตัวนั้นเลยส่วนใหญ่เชื่อดีบีนะเชียงวักลีมัทเทตระดียาเนียมาทูจงลุยาตัวละถ้าส่วนดีกันเนี่ยตระดียาสาโซอาลุนดีกงกับสงเดจายาอ๋อเปรตมียาตระดียาเตยเม เบญจดาบดุเดียนดุโกฏันดุตุเมงกะลาโตเดนดุโตกะติงกะเมงบุรินดุตัปปะบารเมเบญจดาบกุสิกุงหะกุฏิตะนายปิยัญญะสยะตัตตวะหุตะมะโตติโตเดยันดุไอมะยะมะกองสวามะยุเนตะจีตะไอสะนายะบาสิงกงตะติ ดูเมงกะลาเมงกะลาจะได้เชื่อเวลันตะเบียสามวิญญาณนิพพิเวอดันดูกังสมุตตะเลี้ยงเลยทำอย่างโนจะนายบาสิกงตะดีดูกันเองก็ไม่อเบดูกันดียามีเจ้าเมกังยิสุดุสระมิโกดูเดนดูตุระลันเนตยาสัพพี เพียวเพียนายาบาสิกงตัดดีตบบารมีอาลังเลียพี่กงยาดีต้องยาเสลีบารมีอับบางอาเจงกงบุรินดูดเส้นเด็ดเส้นยินดีเยี่ยมมาเล่นบ่าวเด็กพี่เจพี่เจนายาบาสิกงตัดดี เดี๋ยวจะเก็บสิ่งของไว้ที่ห้องนอนทำไมไม่ใส่ตัวเดียวรู้กันนะที่นี่จะจุดนี้เดี๋ยวไปที่ไหนก็ไม่รู้มาบ้านเดียวกันกูอ่ะต้องได้เนี่ยคนเราต้องเสียบานกันนะเดี๋ยวเนี่ยพี่จะบอกจุดนี้ก่อนหนึ่งว่าจุดนี้เนี่ยรู้ไหมอ่ะต้องได้ที่จะเสียบานกันนะแต่ยังไม่รู้ว่าวันเจ็ดเนี่ย เราเตรียมวิลาจุนมาเลยธรรมบูชาเพื่อนผู้เราเวตะเต้าเนี่ยงาดอกจะดูแลมาเลยนะโอเคเสียวเนี่ยวสมุทรเจริญวิลาจุนมาเลยธรรมบูชาเวตะเต้าจะดูแลมาเลยนะผู้ช่วยเจ้าเพียงวิลาจุนสมุทรเจริญมาเลย
ဒီလိုဝေတတော်ကြပါဝင်သူများပါခင်ဗျာဒီဒီမပူတာသူများကိုဦးသိန်းသားမှာသူများပေးပါရနဲ့ဆရာဦးမြင့်ဦးမှာဆရာတော်ကြီးကိုသာကပိယကာရကပြည့်လက်ခံပေးပါရလေးသားစွာပန်ကြပါခင်ဗျာသာရု ဒီကနေ့ပြုတဲ့ကုသိုလ်တွေမိမိတို့ရတယ်လို့မိမိတို့နဲ့ရှိရှိပေါ်တော့တော်ဆက်၍မကြွမလို့သင်ကြားတဲ့ပုဂ္ဂိုလ်တွေလည်းရှိနိုင်ပါတယ်ဒီဘဝမှာတော်ဆက်ပြီးတော့မကြွမလို့သေးတဲ့ပုဂ္ဂိုလ်တွေကလည်းပဲတရားနာပရိသတ်တွေရထာနာနေပြီးတော့သာဓုလူချင်းနေကြပါတယ်ဒါကြောင့်မလို့အဲဒီဆွေတော်တဲ့ပုဂ္ဂိုလ်ဆွေမတော်သောပုဂ္ဂိုလ်30လုံးချင်းနေတဲ့ပုဂ္ဂိုလ်တွေကိုမိမိတို့ယန
ောင်းကဲအလုံးဆိုရကြပါဤဓမ္မေပုံညာဓမ္မေပုံညာဗောဓိညာနတ္တာဗောဓိညာနတ္တာသစ္စယောသစ္စယောဟောတုအရှင်မြတ်ဘုရားဝိရောဓတတွင်ယနေ့ယခုဓမ္မတပိသေရင်ကြ၍တရားတော်ကိုပူဇော်သည့်အနေအားဖြင့်ဓမ္မပူဇော်တို့ကိုလူတန်ရသောဒါနကုသိုလ်သောတိယသောသီလကုသိုလ်တရားနာရသောဘာဝနာကုသိုလ်ဤတရားပွဲဖြင့်မြောက်အောင်ဆောင်ရရသောဝေယဝိသကုသိုလ်ယေယထစိုက်ကအလူဇာနာဒါနလူတန်းရသောကုသိုလ်ကံစေတနာအပေါင်းသည်အပြည့်တော်တို့အားမဉ္ဇဉ်ဘုံဉ္ဇဉ်မြတ်နေပါ၏ရရရာကြောင့်အထာပန့်ကောင်းသည်ဖြစ်ပါစေသာဤကောင်းမှုခောပါကကိုကျေးဇူးကြီးမာမိဘနှစ်ပါးဆရာသမားအစထား၍ကိုဇောင်းနဲ့တပည့်တော်တို့ဤလမ်းဆောင်နဲ့ရက်ကွယ်ဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့မြို့ဆောင်နဲ့သာသနာဆောင်နဲ့မယတနေ့ယမမင်းနတ်တော်တနေ့တရားမင်းမှာအစထား၍31ပုံကျင်းဒီကုံတော်ဝိနည်းများစွာသတ္တဝါတို့အားအမြာဘေးဝေပါလကုန်၏အမြာရကြ၍ကိုယ်စိတ်နှဖျားချမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောအလုံးမျောလင်းနေကြတဲ့အကယ်ဒမီပွဲကိုမချီကြပဲနဲ့တရားပွဲအခဲပြီးတော့ကြွားရောက်အပ်ပေးကြတယ်တရားနာပရိသတ်ပေါင်းများနဲ့တကွာ
တရားဝေဖြစ်မြောက်အောင်ဆံရကြတဲ့ဥက္ကဋ္ဌတွင်ဘူးအဖွဲ့ဝင်အများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်အားလုံးသောတရားနာပရိသတ်ပေါင်းသူတော်ကောင်းများကိုစိတ်နှပြချမ်းသာချမ်းသာကြွေးကောင်းကျိုးလိုရဆန္ဒတွေပြုဝါကြပြီးအမျိုးဘာသာသာသနာတော်ကြီးကိုစတဲ့တို့၍တေဘိုးထမ်းရနိုင်ကြတဲ့သူတော်ကောင်းများဖြစ်ကြပါစေ။သာဓုသာဓုသာဓုပါဗျာ။